ဒီနေ့မှာတော့ရှုပ်ထွေးလာတဲ့လှည့်ကွက်များစွာနဲ့ပြန်ပေးဆွဲလူသက်မှုတွေရဲ့နောက်ွယ်ကအမှန်တရားကိုဖော်ထုတ်မယ်။မှုခင်းစကားကောင်းလေးတကားကို recap ပြုလုပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ Recap Out Channel ကိုကြည့်ရှုအားပေးကြတဲ့ပရိသတ်အားလုံးမင်္ဂလာပါ။အိန္ဒိယစကားများကိုတီးတန့်တင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ Recap Out Channel နဲ့နိုင်ငံတကာစကားစုံကိုတင်ဆက်ပေးသွားမယ် Recap Out IND Channel တို့မှာစကားကောင်းလေးတွေကိုကြည့်ရှုနိုင်မှု Subscribe လေးပြုလုပ်ပေးထားပါအောင်ခင်ဗျာ။ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာကတော့ကျွန်တော်ထပ်နိုင်မယ်ဖြစ်ပါတယ်။ဇာတ်လမ်းလေးမစတင်ခင်မှာ VPN လေးကိုဖွင့်ပြီးကြည့်ရှုပေးဖို့တောင်းဆိုပါရစေ။လူတယောက်ဟာလုံခြုံရေးစောင့်ကြည့် CCTV များရှိရာအခန်းထဲကိုကျူးကျော်ဝင်ရောက်လာခဲ့တာကြောင့်တာဝန်ရှိသူလုံခြုံရေးရာရှိကဒါစီသတိပေးနေခဲ့စင်ပါပဲအတန်တိတ်တနက်ရဲ့ကြည်စံကြောင့်လုံခြုံရေးရာရှိဟာလဲကျသွားခဲ့ပါတယ်။သူဟာစောင့်ကြည့်ထိန်းချုပ်ခန်းထဲကနေတဆင်ကလပ်အတွင်းကဂျက်စီကာဆိုတဲ့မိန်းမငယ်လေးတယောက်ကိုရှာဖွေနေခဲ့ပြီ။အဆိုပါမိန်းမငယ်လေးဟာခန်းမတစ်ခုထဲကကလပ်တစ်ခုမှာမြူးကျွားတဲ့တန်စင်တွေနဲ့အတူကခုန်နေတာကိုတွေ့ရှိလိုက်ရပြီးနောက်မှာတော့အဆိုပါမိန်းကလေးငယ်ရှိရာကိုတွားရောက်ခဲ့ပြီးမိန်းကလေးငယ်ကိုပြန်ပေးဆွဲသွားခဲ့ပါတယ်။ဗင်ကာဟာဂျီရဲ့လူသက်ပြန်ပေးမှုဟာနှစ်ပတ်ခန့်ကြာလာတာအကြောင်းမထူးတဲ့အတွက်ကြောင့်ကာနန်တကာရဲဌာနရဲ့လက်ထဲကနေ CBI ကိုလွှဲပြောင်းပေးလိုက်ပြီဖြစ်ပါတယ်။ဘီရူးရဲဌာနကအကြီးအကဲတယောက်ကတော့အခုလိုပဲပြောကြားခဲ့ပါတယ်။ကျွန်တော်တို့ဒီမှုနဲ့ပတ်သက်တဲ့ဖိုင်တွေအစီရင်ခံစာတွေအားလုံး CBI ရဲ့အထူးမှုခင်စုံစမ်းရေးအဖွဲ့ကိုတင်ပြခဲ့ပြီးပါပြီလို့ကြေညာလိုက်တဲ့အခါသတင်းမီဒီယာတွေကမေးခွန်းများစွာမေးနေခဲ့ကြပြီ။ဆိုရှယ်သတင်းမီဒီယာတွေထပ်မှလည်းလွန်ခဲ့တဲ့နှစ်ပတ်ခန့်ကဘင်္ဂလားဒေ့ရှ်မှာဟာရီကုမ္ပဏီလုပ်ငန်းစုရဲ့ share ဝင်ဖြစ်တဲ့ပါဝင်ကူမဟာရီရဲ့သားအသက်22နှစ်အရွယ်ဗင်နက်ဟာရီယာခေါက်ခွဲမှာပြန်ပေးဆွဲတာကိုခံလိုက်ရပါတယ်။ CBI ကရာမက်ဘက်ရှ်ကပြောကြားတာကတော့ဒီမှုကိုသူတို့ CBI ကတရားဝင်ဆက်လက်ကင်တွယ်သွားမှာဖြစ်ကြောင်းပြန်ပေးမှုကလည်းငွေကြေးတစ်ခုတည်းအတွက်ပြုလုပ်ခဲ့တာဖြစ်ကြောင်းအဆိုပါအမှုမျိုးဆက်လက်ဖြစ်ပွားနိုင်ကြောင်းသတိပေးပြောကြားသွားခဲ့ပါတယ်။မျိုးလေကောင်ကကုန်တိုက်တစ်ခုရှိမှာတော့အရန်ကိုပူပန်တော့ကရောက်နေရရှာတဲ့မိဘနှစ်ပါးတစုံတရာရဲ့ဆက်သွယ်လာမှုကိုစောင့်ဆိုင်းနေခဲ့ပါတယ်။သူရဲ့သမီးလေးဂျက်စီကာဟာပြန်ပေးဆွဲခံရပြီးပြန်ပေးသမားကပတ်စံတန်း20နဲ့လာပြန်ရွေးဖို့ကိုဆက်သွယ်လာခဲ့ပါတယ်ပြန်ပေးသမားကအစာအုပ်တစ်ခုပေါ်ကနေဂျက်စီကာရဲ့အဖေဖြစ်သူကိုဖုန်းတစ်လုံးနဲ့ဘယ်နေရာကိုလာရမလဲရဲကိုအကြောင်းမကြားဘူးစသဖြင့်အသေးစိတ်ညွန်ကြားနေခဲ့ပြီဒါကိုလည်းစီပိုင်းအရာရှိအန်ဂျလီကလည်းသူတို့ရဲ့တပ်ဖွဲ့ဝင်တွေနဲ့အတူစောင့်ကြည့်ထောက်လှမ်းနေခဲ့ပါတယ်ပြန်ပေးသမားကဒါကိုသိရှိနေခဲ့ပြီးစီပိုင်းအရာရှိအန်ဂျလီကိုပင်ပြန်ပြီးသတိပေးနေခဲ့ပါတယ်အန်ဂျလီတို့ကပြန်ပေးသမားရဲ့ဖုန်းကိုခြေရာခံနေခဲ့ပေမဲ့ထူးကြွနဲ့ပြန်ပေးသမားရဲ့ဖုန်းကိုတော့ခြေရာခံလို့မရနိုင်ခဲ့ပါဘူး။သူ့ကိုဖမ်းဆီးဖို့ထောက်လှမ်းနေတဲ့ CBI အဖွဲ့ရဲ့စက်သွေးကြိယာများတက်ဆင်ထားတဲ့ဗန်ကားကိုပင်သူကပြန်လဲထောက်လှမ်းနိုင်ခဲ့ပြီ။ CBI အဖွဲ့များကိုပင်အယူးလုံနိုင်ခဲ့ပါတယ်။အဲဒီနောက်သူကဂျက်စီကာရဲ့အဖေဖြစ်သူကိုဖုန်းဖြင့်ညွှန်ကြားကပြန်ပေးငွေကိုရယူခဲ့ပြီးခီးဆောင်ဤတလုံးတွင်သိဆုံးနေခဲ့ပြီဖြစ်တဲ့ဂျက်စီကာကိုသာတွေ့ရှိခဲ့ရပြီ။မိဘဖြစ်သူတွေဟာယူကျုံးမရငိုကြွေးနေကြပါတယ်။ဂျက်စီကာဟာအသက်သေးတဲ့အထိသွေးဖောက်ထုတ်ထားခြင်းကိုခံထားရပါတယ်။သွေးခဲပြီးသွေးကြောပိတ်တာမျိုးမဖြစ်အောင်သွေးကျဲဆေးကိုကြိုတင်ထိုးထားပေးပြီးမှတကိုယ်လုံးကသွေးတွေကိုဖောက်ထုတ်ပြီးအသက်ခံထားရတာလည်းဖြစ်ပါတယ်။ပြန်ပေးသမားသွားခဲ့တဲ့နေရာတိုင်းက CCTV ကင်မရာတွေကပြန်နေခဲ့ပြီးလက်ပွေနဲ့ DNA စစ်ဆေးရတာမကျန်အောင်ပြုတ်လုသွားခဲ့တာလည်းဖြစ်ပါတယ်။လူသားသမားဟာမိန်းကလေးသေဆုံးသွားတာကိုအယားသာခံပြီးထိုင်ကြည့်နေခဲ့တာကြောင့်သူဟာစိတ်ဆာလူသက်သမားဖြစ်ရမယ်လို့မှုခင်းအရာရှိတွေကခံမှန်းခဲ့ကြပါတယ်။အဆိုပါဖြစ်စဉ်မှာ CBI နဲ့ရဲတပ်ဖွဲ့ရဲ့တိုက်ခါကိုမေးခွန်းထုတ်စရာဖြစ်နေခဲ့ရပါတယ်။ CBI အမျိုးသမီးအရာရှိအန်ဂျလီမာအလွန်ကိုစကားတက်ပြီးချစ်စရာကောင်းတဲ့တူဦးသီးသောသမီးငယ်လေးတစ်ယောက်ရှိပြီးသူမရဲ့နာမည်ကတော့ရှာလူပဲဖြစ်ပါတယ်။အဖမဲ့သမီးလေးမအန်ဂျလီကအလွန်ကိုချစ်ပြီးအန်ဂျလီမာဆရာဝန်တူဦးဖြစ်တဲ့မောင်လေးအာဂျန်လည်းရှိပါတယ်။အန်ဂျလီယာသမီးလေးရှာလူကိုကြောင်းလိုက်ဖို့တိုင်းခင်မုန်းဖြစ်သူရဲ့သူသမီးလေးကိုပြောကြားခဲ့တဲ့အတန်ဖိုင်လေးဖိုင်ကိုအမြဲတမ်းပဲဖွင့်ပေးနေခဲ့ပါတယ်။အတန်ဖိုင်လေးကတော့သမီးလေးဖေဖေစကားပြောနေတာပါ။သမီးနေကောင်းရဲ့လား။သမီးလေးကအဖေလိုမျိုးမဖြစ်စေနဲ့နော်။သမီးမေလိုမျိုးတတ်တည်ရှိရမယ်။ဘယ်အရာကိုမှလည်းမကြောက်ရဘူး။အမြဲရင်ကော့ခေါင်းပေါ်ပြီးလမ်းလျှောက်။တခြားသူတွေရဲ့မျက်လုံးကိုကြည့်ပြီးစကားပြောနိုင်ရမယ်။ဘလို့အခက်ခဲပဲကြုံကြုံမျက်ရည်ကတော့မကြမိပါစေနဲ့။သမီးမေကမျက်ရည်ကျတာအဖေတစ်ခါမှမမြင်ဘူး။သမီးမေကိုအထူးယူပါ။အဖေနဲ့အတူတူရှိမနေတဲ့အတွက်ဘယ်တော့မှလည်းစိတ်အားမငယ်ပါနဲ့အဖေကဘလောက်ဝေးဝေးကြီးကိုရောက်နေပါစေသမီးအကြောင်းကိုအမြဲတမ်းပဲတွေးတောနေမှာပါအဖေနည်းနည်းလောက်အားရတဲ့အိန္ဒိယကသမီးရှိတဲ့နေရာကိုချက်ချင်းအပြေးပြန်လာခဲ့ပါမယ်ဆိုတော့အတန်ဖိုင်လေးဖြစ်ပြီးကြားရဖန်များလုံးလို့ရှာလူလေးကတော့အလွတ်ရနေခဲ့ပြီဖြစ်ပါတယ်သမီးဖြစ်သူကိုကြောင်းပို့ပြီးအပြန်မှာပဲ CBI အရာရှိအန်ဂျလီယာသူ့ရဲ့လုံဖော်ကိုင်ပန်းအရာရှိအန်ဘူရာဆန်ကဆက်သွယ်လာခဲ့က NDTV ရုပ်သံလိုင်းကဓာတ်ရိုက်ထုတ်လွှင့်မှုကိုကြည်လိုက်
အရေးကြီးတယ်လို့ပြောဆိုလာခဲ့တာကြောင့်အန်ဂျယ်လီယာအနီးနားကဆိုင်ဆိုင်ကိုဝင်ရောက်ပြီးအဆိုပါသတင်းစီစဉ်ကိုကြည့်လိုက်တဲ့အခါမှာတော့ပြန်ပေးဆွဲလူသားသမားကရဲတပ်ဖွဲ့ကတာဝန်ရှိသူတွေကိုရုတ်တံမားစင်အတန်ဖိုင်ပြင်းဆက်သွယ်ကလွန်ခဲ့တဲ့9နှစ်ကပြန်ပေးဆွဲပြီးလူတက်ခဲ့တဲ့အမှု၃မှုဖြစ်ခဲ့တယ်။အဲဒီအမှုတွေကိုလည်းစီဗိုင်ကအရာရှိကပဲကင်တွယ်ခဲ့တာ။အမှုကရူဒရာဆိုတဲ့အမှုပဲလို့ပြောလိုက်တဲ့အခါရဲတပ်ဖွဲ့အရာရှိကဂွင်းဆက်လူတက်သမားရူဒရာကိုပြောချင်လာလို့မေးလိုက်ပါတယ်။သူကဟုတ်တယ်ကြောက်စရာအကောင်းဆုံးဂွင်းဆက်လူတက်သမားရူဒရာကိုပြောတာပဲ။အဲဒီအချိန်ကရူဒရာရဲ့လူတက်မှုပုံစံတွေရCBI ကသူ့ကိုဆရာဝန်တယောက်ဖြစ်ရမယ်လို့အတည်ပြုထားတယ်။နောက်ဆုံးဒေါက်တာဖင်နက်ကရူရွာလို့ခမားတို့ကခေါင်းစဉ်တက်ပြီးသူ့ကိုလည်းအသေးပြစ်ခတ်ဖမ်းဆီးခဲ့တယ်။ပြီးတော့အဲ့အမှုကိုလည်းပိတ်ပစ်ခဲ့တယ်လို့ပြောဆိုလိုက်တဲ့အခါတာဝန်ရှိသူတွေကဟုတ်ပါတယ်။ဒါကလွန်ခဲ့တဲ့9နှစ်ကဖြစ်ပျက်ခဲ့တာပဲလို့တုံ့ပြန်လိုက်ပါတယ်။ပြန်ပေးသမားကခမားတို့မသိလိုက်တာကဒေါက်တာဖင်နက်ကတရားခံစစ်မဟုတ်ပဲကြောက်ချခံလိုက်ရတာ။အဲ့ကြောက်စရာအမှုမှာသူ့ဟာမတရားခံခဲ့ရပြီ။အမှုကလည်းပိတ်သွားခဲ့တယ်။ဓာရီကိုဥဆောင်ပြီးလှုပ်ခဲ့တာကခမားတို့ CBI ကအမျိုးသမီးအရာရှိအန်ဂျယ်လီပဲမဟုတ်လားအမှန်တော့ဒါဟာလှုပ်ဆက်ကြီးတခုပဲအန်ဂျယ်လီကဒါကိုအစာဆုံးလှုပ်ချန်ဆက်ခင်းခဲ့တာလို့ပြောဆိုလိုက်တဲ့အခါဒါဝင်ရှိသူတွေကခမားကဒါကိုဘာကြောင့်အတက်ပြောနိုင်ရတာလဲခမားမှာဘာတတ်သိရှိလို့လဲလို့ပြန်ပေးလိုက်ပါတယ်ပြန်ပေးဆွဲစိတ်ဆာလူသက်သမားကရီမောလိုက်ပြီးချုပ်မှာခိုင်လုံတဲ့တတ်သိတခုရှိတယ်ရူဒရာအစ်စ်ကအခုထိအသက်ရှင်နေတော့ဝင်ခမားတို့အံ့ဩသွားတာတခြားတော့မဟုတ်ဘူးရူဒရာအစ်စ်ကကျုပ်ပဲလို့သူကပြောနေခဲ့ပါလေအဆိုပါသတင်းဟာပြည်သူလူထုကြားမှာပြန့်နှံ့သွားခဲ့ပြီလူထုကြားစိတ်ဝင်စားမှုတွေကလည်းမြင့်တက်လာခဲ့ကစိုးရိမ်ပူပန်မှုတွေဖြစ်လာခဲ့ကြပါလေစိတ်စားလူသက်သမားကအခုလက်ရှိဖြစ်ပွားခဲ့တဲ့လူသက်မှုနှစ်ခုစလုံးကကျုပ်ပဲလုပ်ခဲ့တာပဲနောက်ထပ်လည်းပြုတ်လို့ဖို့အစီအစဉ်တွေရှိသေးတယ်လို့ချိန်ချောက်လာတဲ့ကတာဝန်ရှိသူတွေကမင်းကနာမည်မပြောပဲဖုံးခေါ်လိုက်တယ်ပြီးတော့မင်းကိုမင်းလဲရူဒရာလို့ပြောနေတယ်ဒါကချိန်ချောက်မှုတစ်ခုပဲနော်လိန်လေချင်းချောက်မှုတော့ဥရေကဘလို့အပြစ်ပေးတယ်ဆိုတာမင်းသိရလားလို့ပြောတဲ့အခါစိတ်စားလူသားသမားကသဘောကျစွာရီမောလိုက်ပြီလိန်လေချင်းချောက်တယ်ဟုတ်လားခမားတို့ကပြည်သူတွေကိုပဲအယူလုပ်လို့ရမယ်ဒါပေမဲ့ခမားတို့နဲ့ CBI ကတော့ကျုပ်ရူဒရာအစ်စ်ဟုတ်မဟုတ်သိတယ်မဟုတ်လားလို့ရီးတဲ့တဲ့ပြောဆိုခဲ့ပြီလွန်ခဲ့တဲ့9နှစ်ကဖြစ်ခဲ့တဲ့လူသက်မှုတွေနဲ့အခုဖြစ်နေတဲ့လူသက်မှုတွေကြားမှာမတူတာတိတိလေးတွေရှိလာလို့ခမားတို့စဉ်းစားကြည့်ပါလားအဲ့ဒီချိန်တုန်းကအန်ဂျယ်လီကအတော့ကိုညံပြင်းခဲ့တဲ့ကစားပွဲကိုကစားခဲ့တာပဲကျုပ်ကတော့ခမားတို့နဲ့ကစားမဲ့ကစားပွဲကိုနည်းနည်းပိုလွယ်အောင်တော့လုပ်ပေးမယ်။နောက်ထပ်ပြစ်မှတ်တစ်ခုကိုပြန်ပေးမဆွဲခင်ခမားတို့ကိုကြိုပြီးတော့အတီးပေးတာမယ်။နောက်ထပ်6ရက်မြောက်နေ့တင်းငွနေနေပေါ့။အဲ့ဒီနေ့မှာနောက်ထပ်တစ်ယောက်ကိုကျုပ်ကပြန်ပေးဆွဲမယ်။ CBI ကတိတ်တော်တယ်ဆိုတဲ့အရာရှိကြီးအန်ဂျလီရဲ့မင်းမအစွမ်းရှိတယ်ဆိုရင်ကျုပ်ကိုတားဖို့လို့နှိမ်ချစွာနဲ့စိန်ခေါ်ပြောဆိုသွားခဲ့ပါလေ။အဆိုပါအကြောင်းအရအိန္ဒိယသတင်းမီဒီယာလောကမှာထိတ်တန့်သတင်းတစ်ခုဖြစ်နေခဲ့ပြီ။လူသားသမားက CBI ကိုပါစိန်ခေါ်ခဲ့တဲ့အတွက် CBI ကတာဝန်ရှိသူတွေဟာခေါင်းငင်းဆိုင်ပြီးတိုင်ပင်နေခဲ့ကြပါတယ်။ CBI ရာရှိသူဖြစ်တဲ့ Godra ကသူပြောခဲ့တာတွေကအမှန်ပဲ။မီဒီယာနဲ့ပြည်သူတွေသာသတိမပြုမိတာ။ဒါပေမဲ့ငါတို့အားလုံးကတော့သိနေတယ်။လွန်ခဲ့တဲ့9နှစ်က Pratt, Rand နဲ့ Jaran ဆိုတဲ့လူကုန်ထံသားသမီး3ယောက်ကို Rudra ကပြန်ပေးငွေတန်း30စီတောင်းပြီးသူတို့ကိုပြန်ပေးဆွဲခဲ့တယ်။သူတို့မိဘတွေကလည်းတောင်းတဲ့ငွေကိုမဆိုင်မတော်ပဲပေးခဲ့ကြပါမယ်။သူတို့အားလုံးရဲ့အလောင်းတွေကိုပဲပြန်ရခဲ့ကြတယ်။အခုဖြစ်ပျက်နေတဲ့အမှုတွေကလည်းလွန်ခဲ့တဲ့9နှစ်ကရူဒရာကျူးလွန်ခဲ့တဲ့အမှုတွေနဲ့တူတဲ့အချက်တွေအများကြီးရှိနေတယ်။လူကုန်ထံအတိုင်းဝိုင်းကတားသမီးတွေကိုတန်း20နဲ့ပဲပြန်ပေးဆွဲခဲ့တာ။တပ်ပုံတပ်နီးတွေကလည်းအားလုံးအတူတူပဲဖြစ်နေတယ်။ဥပမာသွေးလန်းကြောင်မပိတ်အောင်သွေးမခဲစေတဲ့စီးကိုထိုးတာပြီးလဲပင်သွေးကြောတွေကိုဖျက်သွေးတွေကုန်တဲ့အထိပစ်ထားတာလေ။ကျွန်တော်ပြောချင်တာကသူကဘာလို့ရူဒရာစစ်မဖြစ်နိုင်ရမှာလဲ။သူပြောသလိုပဲအဲ့ဒီအချိန်ကအန်ဂျယ်လီယာရဲပေါက်စပဲရှိသေးတယ်ဆိုတော့ဒီလိုအမှုကြီးတစ်ခုရဲ့ဖိအားတွေကြောင့်တရားခံစစ်ကိုဖုံးကွယ်ပြီးအခြားလူတယောက်ကိုရူဒရာအနေနဲ့မှားယွင်းပစ်ခတ်ဖမ်းဆီးခဲ့တာလေဖြစ်နိုင်တာပဲလို့ဆိုရဲခါ CBI ကြီးခဲ့တယောက်ကနေပါအောင်မစ္စတာဂေါဒရာအန်ဂျယ်လီကအဲ့ချိန်တုန်းကရဲပေါက်စတယောက်ဆိုပေမဲ့သူကင်တွေတဲ့အမှုကိုသူတင်ပြခဲ့တဲ့အကြောင်းအရာတွေကတသက်မှတ်တမ်းအားလုံးကခိုင်လုံခဲ့တာပဲမဟုတ်လားဒီတော့သူကရေးပါတဲ့ရဲဝန်ထမ်းတယောက်ပါပဲလို့ပြောဆိုလိုက်တဲ့အခါမစ္စတာဂေါဒရာကဒါဆိုသူကရူဒရာကိုဖမ်းမိပြီးရုံးတော်ကိုတင်နိုင်ခဲ့တင်တာပေါ့ဘာလို့အသေးပြစ်ခတ်ဖမ်းဆီးခဲ့တာလဲလို့အပြစ်တင်လိုက်တဲ့အခါရဲရရှိတူဖြစ်တဲ့အမ်ဘူရာဆန်ကအဲ့စစ်စင်ရေးကိုလူ9ယောက်ပါတဲ့အဖွဲ့ကလှုပ်ဆောင်ခဲ့တာပါကျွန်တော်ပါဝင်ပေါ့ကျွန်တော်တို့ကသူ့ကိုအရှင်ဖမ်းဖို့ပါပဲလူ148ယောက်ထဲကမှတန်တရားရှိတဲ့လူ3ယောက်ကိုစစ်ထုတ်ခဲ့ရပြီအဲ့ဒီထဲကမှရူဒရာခေါ်ဗင်နက်ကိုတရားခံဖြစ်ယူဆခဲ့ကြတာပဲဗင်နက်ကိုဖမ်းတော့နှစ်ဧကကျဲတဲ့စိုက်ပျိုးရေးခြံကြီးထဲမှာဝင်ပေါက်က4ပေါက်ရှိတယ်ကျွန်တော်ကသူ့ကိုအရှင်ဖမ်းဖို့စူးစမ်းခဲ့ပါတယ်ဒါပေမဲ့သူကမူးနေပြီးစိတ်လွတ်နေခဲ့တော့
မဲမဲမြညာကိုရှောက်ပြီးပြစ်တော့တာပဲသူပြစ်လိုက်တဲ့ကြီးစံကကျွန်တော်ကိုထိလို့တန်းရရသွားခဲ့တယ်ဒါကြောင့်အန်ဂျလီကသူ့ကိုသတိပေးပြီးမှပြစ်တတ်လိုက်ရတာလို့အမ်ဘူရာဆန်ကရှင်းပြခဲ့ပြီအခန်းထဲမှာလည်းပြန်ပင်းငွေတန်း60နဲ့လူသက်လက်နက်တွေပြင်သူ့ရဲ့ဒါယာရီစာအုပ်ကိုပါကျွန်တော်တို့ကတွေ့ခဲ့ရတယ်လို့ရှင်းပြခဲ့ပါတယ်အမ်ဘူရာဆန်ကရူဒရာအမိကန်ဒေါက်တာဗန်နက်ကပြန်ပင်းငွေရဖို့အတွက်သူ့မိတ်ဆွေတွေကိုတတ်ခဲ့တယ်ပြီးတော့အမှုနဲ့ဆက်နွယ်နေတဲ့၆လုံးမျိုးတနက်တလက်ကိုတရားရုံးမှာသက်သေအဖြစ်တင်ပြနိုင်ခဲ့တယ်။ဒါကရူဒရာရဲ့အဆုံးသက်ဖြစ်သွားခဲ့တယ်လို့လည်းသူကရှင်းပြခဲ့ပါတယ်။တစ်ဖက်မှာတော့အန်ဂျလီရဲ့မောင်ဖြစ်သူအာဂျန်မိန်းကလေးတယောက်ကြောင့်အသေးကွယ်ပြီးရက်တွေမူနေခဲ့တာကြောင့်တငယ်ချင်းတွေကမေးတဲ့အခါအာဂျန်ကသူမနဲ့တွေးဆခဲ့ပုံတွေကိုတငယ်ချင်းတွေကိုရှင်းပြနေခဲ့ပါတယ်။တရက်ဗိုဒါဖုန်းတစ်စိတ်ပြောင်းလိုက်တဲ့ပရိုမိုးရှင်းပွဲတစ်ခုမှာရုပ်ကြီးတွေခေါင်းစွတ်ထားတဲ့မိန်းကလေးတယောက်ဟာကလေးတွေကိုစီးကူတာပေးနေတဲ့ဆရာဝန်ချော်ချော်လေးဖြစ်တဲ့အာဂျန်ကိုတွေ့တဲ့အခါသူမကတငယ်ချင်းတွေကငါရဲ့ဖူးစာရှင်ကိုတွေ့ပြီလို့ပြောပြခဲ့ပါတယ်။အဲဒီနောက်သူမကအာဂျန်ကိုပရိုမိုးရှင်းပန်ဖလက်လေးကိုပေးလိုက်ပြီးနှုတ်ဆက်ကအာဂျန်အားပွေဖက်ခဲ့ပါတယ်။သူ့ကိုပွေဖက်သွားခဲ့တဲ့မော်ဒယ်မာလေးဟာအရန်ကိုချောမောလှပတဲ့မိန်းကလေးဖြစ်ပြီးဒါကိုအာဂျန်ကလည်းသိကျင်နေခဲ့တာကြောင့်မရမကစုံစမ်းပြီးသူမနဲ့တွေ့ဆုံခဲ့ကြပါတယ်။အဲဒီနောက်ချောမောလှပတဲ့ဂရေတီကာကိုတွေ့လိုက်ရတဲ့အာဂျန်ဟာမြင်မြင်ချင်းပဲသူမကိုစွဲလန်းသွားခဲ့ပါတယ်။သူမဟာမော်ဒယ်အလုပ်ကိုဝါသနာပါသူတယောက်ဖြစ်ပြီး TV ကြော်ညာတချို့ကိုလည်းရိုက်ကူးနေရသူတယောက်ဖြစ်ပါတယ်။သူမဟာသူမအနားမှာတငယ်ချင်းတွေနဲ့ပျော့ပျော့ရွှင်ရွှင်နေတတ်သူတယောက်ဖြစ်ပြီးဒါကလည်းသူမရဲ့အတိတ်ကဒဏ်ရာတွေကြောင့်ဆိုရင်လည်းမှားမယ်မထင်ပါဘူး။အာဂျန်ဟာခရစ်တီကာကိုပထမဆုံးနေ့မှာပဲချီးရေးဆိုခဲ့ပြီးခရစ်တီကာကလည်းအာဂျန်ရဲ့အချစ်ကိုလက်ခံခဲ့ပါတယ်။သူတို့ဟာတယောက်ကိုတယောက်အရန်ချစ်ခဲ့ကြပြီးခရစ်တီကာဘွဲ့ယူတဲ့နေ့မှာတော့အာဂျန်ကသူ့ရဲ့အမေနဲ့အတူသွားရောက်အားပေးခဲ့တာကြောင့်ခရစ်တီကာအရန်ကိုပဲပျော်ရွှင်နေခဲ့ပါတယ်။အာဂျန်ကမင်းမိဘတွေရောမလာဘူးလားလို့မေးလိုက်တဲ့အခါခရစ်တီကာရဲ့ပျော်ရွှင်နေတဲ့မျက်နှာလေးဟာချက်ချင်းကိုညှိုးယော်သွားခဲ့ပါတယ်။တကယ်တော့သူမရဲ့မိဘတွေဟာသူမအသက်6နှစ်အရွယ်တည်းကကြွားရှင်းခဲ့ကြတာဖြစ်ပြီးသူတို့မိသားစုအစ်တွေနဲ့ပျော်ရွှင်နေကြတာလည်းဖြစ်ပါတယ်။သူမဘွဲယူတဲ့အခါမိဘတွေကိုအကြောင်းကြားခဲ့ပေမယ့်တယောက်မှမလာခဲ့ကြဘူးဆိုတာကိုသိသွားခဲ့တဲ့အာဂျန်ချစ်သူလေးအတွက်စိတ်မကောင်းဖြစ်သွားခဲ့ရပါတယ်။ခရစ်တီကာကကျမအရန်ချစ်တဲ့မိဘတွေကတော့ကျမကိုပြစ်သွားခဲ့ကြတာရှင်လဲကျမကိုတနေ့တော့ပြစ်သွားမှာကိုစိုးရိမ်မိပါတယ်အလိုသာဆိုကျမအနားမှာဘသူမှရှိတော့မှာမဟုတ်ဘူးရှင်ကျမကိုအပြော်တွဲပြီးတစ်ချိန်လမ်းခွဲမယ်လို့စဉ်းစားတိုင်းအခုကလေးကဖျက်လိုက်ပါတန်ရောစင်တွေဖြစ်ပြီးမှလမ်းခွဲရတာမျိုးမခံစားနိုင်လို့ပါလို့တောင်းပန်ခဲ့ပါတယ်ဒါကြောင့်ငါကသူမကိုတနာသွားခဲ့ပြီးပို့ပြီးချစ်မိသွားတယ်လို့အာဂျန်ကခရစ်တီကာရဲ့အကြောင်းကိုတငယ်ချင်းတွေကိုပြောပြနေခဲ့ပါတယ် CBI အရာရှိတွေကသတင်းစာရှင်းလင်းပွဲတစ်ခုမှာသတင်းသမားတွေရဲ့မိကွန်းတွေကိုဖြေချနိုင်ခဲ့ပြီရူဒရာဆိုတာလွန်ခဲ့တဲ့9နှစ်ကပဲတိတ်ဆုံးသွားခဲ့ပါပြီအခုလူသက်သမားကရူဒရာအစ်စ်မဟုတ်ပါဘူးလို့ပြောဆိုနေစမှာပဲခမ်းမအတွင်းမှာရှိတဲ့သတင်းမီဒီယာကလူတွေရဲ့ဖုန်းတွေပြင် CBI အရာရှိတွေရဲ့ဖုန်းတွေကိုပါစိတ်ကြစလူသက်သမားက message တွေပို့လာခဲ့ပါတယ်သူကရူဒရာအစ်စ်ဖြစ်တယ်ဗောသတင်းသမားတူကသူကရူဒရာအစ်စ်ဟုတ်မဟုတ်ရေးမကြည့်ပါဘူးသူနောက်ထပ်ကျူးလွန်လာမယ်ပြန်ပေးမှုတွေအတွက်ဆရာတို့ကဘလို့ထိန်းချုပ်မလဲလို့မေးလိုက်တဲ့အခါCBI ရရှိသူဖြစ်တဲ့ Godra ကတမျိုးလုံးကိုလုံခြုံရေးတွေတိုးမြင့်ထားပါတယ်။မျိုးရဲမှာလည်းစစ်စေးရေးဂိတ်105ခုရှိတယ်။အဲ့ပြန်ပေးမှုကဖြစ်လာမှာမဟုတ်ဘူးလို့ပြောဆိုလိုက်တဲ့အခါလူသက်သမားကဖုန်းတွေကို message ထပ်ပို့လာခဲ့ပြန်ပါတယ်။အဲ့ဒါကတော့ဒီည17နာရီမှာသူကပြန်ပေးမှုတစ်ခုကိုပြုလုပ်မှာပါဆိုတဲ့ message ပဲဖြစ်ပါတယ်။ဒါဟာသတင်းမီဒီယာတွေရှေ့မှာပဲလူသက်သမားက CBI ရဲ့ဂုံတိတ်ခါကိုချခဲ့တာကြောင့်အထက်လူကြီးတွေက CBI ပေါ်မှာဖိအားတွေပေးခဲ့ပါတယ်။ဒါကြောင့်အဆိုပါအမှုကိုသူဟာလွှဲပြောင်းပေးရန်ရာရှိတူဖြစ်တယ်။ Godra ကတောင်းဆိုခဲ့ပေမဲ့ CBI အကြီးကဲကတော့ Angelico ကိုသာဆက်ပြီးကင်တွယ်စေခဲ့ပါတယ်။အဆိုပါအချိန်မှာပဲ Van Ness ရဲ့အမှုကိုစုံစမ်းခဲ့ဘူးလေ။ Inspector Nagish ကရောက်ရှိလာခဲ့ပြီး Rudra ရဲ့အမှုကိုစုံစမ်းခဲ့တဲ့ Angelico ကိုချီးကျူးနေခဲ့ပါတယ်။ Angelico ကအမှုကိုတင်ထားတော့က CD တစ်ချပ်ပူးတွဲတင်ပြရမှာမပါလာဘူးလားလို့ပြောဆိုလိုက်တဲ့အခါ Inspector Nagish ကသူ့ဘောင်းမိရိတ်ထဲက CD တစ်ချပ်ကိုထုတ်လိုက်ပြီးကျွန်တော်ပေးဖို့မိနေလို့ပါလို့တောင်းပန်ခဲ့ပါတယ်။အန်ဂျလီကအဆိုပါစီဒီချက်ကိုဖြန့်ချိလိုက်တဲ့အခါလူငယ်တူကိုပြန်ပေးဆွဲထားတဲ့လူသက်သမားဗီဒီယိုဖိုင်တစ်ခုနဲ့ချင်းချောင်းနေတဲ့ရုပ်သံဖိုင်ကိုတွေ့ရှိလာရပြီးအင်စပက်တာနာဂိရှ်ကဆရာကြီးလေတန်နဲ့မတန်မျက်လုံးတွေကိုမှိတ်ပြီးအဲ့ဒီအတန်ကိုနားထောင်ကြည့်။လူသက်ပြန်ပေးသမားရဲ့အတန်ကအမီတာဘာချန်းရဲ့အတန်နဲ့တထက်သေးပဲလို့ပြောဆိုလိုက်တဲ့အခါအန်ဂျလီကဒီတော့ရှင်ကအမီတာဘာချန်းကိုခေါ်စစ်ခဲ့တာပေါ့လို့ပြောဆိုလိုက်တဲ့အခါအင်စပက်တာနာဂိရှ်ကအမီတာဘာချန်းကတနေ့ဝင်ကိုတန်းထောင်လောက်ရှိတယ်သူပဲသူကဒါမျိုးကိုဖယ်လို့ပါမလဲဒါပေမဲ့ TV ပြဆက်တရုတ်ဆောင်တွေထဲမှာသူ့လိုအတန်ကိုတူအောင်ပြောနိုင်တဲ့အတန်တူတရုတ်ဆောင်32ယောက်ရှိတယ်လေ
ကျွန်တော်သူတို့ကိုခေါ်စစ်ခဲ့ပေမဲ့ဘာမှမထူပါဘူးပြန်ပေးသမားရဲ့ခေါင်းပေါင်းကိုပဒံသတိထားမိလားအဲ့ဒါကအစ်စ်ပဲဒါကိုဝယ်ထားတာမကြသေးဘူးလို့ခံမှန်းလို့ရတယ်ဒါကြောင့်ကျွန်တော်မျိုးတွေကဒီလိုကောင်းစီရောင်းတဲ့ဆိုင်တွေအားလုံးကိုသွားခဲ့ပြီးအားလုံးပေါင်းလူ132ယောက်ကိုရိုက်နှက်စစ်ဆေးခဲ့ပေမဲ့ဘာသဲလွန်စားမှမရခဲ့ဘူးလို့ဂုံယူစွာပြောနေတယ်ကအန်ဂျယ်လီကအင်စပက်တာနာဂစ်ကိုနရင်အုပ်လိုက်ပြီးဗီဒီယိုထဲမှာသဲလွန်စားတွေအများကြီးရှိပါတယ်ဒါကိုရှင်ကဘာမှမဆိုင်နဲ့အပြစ်မဲ့ပြည်သူတွေကိုရိုက်နှက်စစ်ဆေးခဲ့တယ်ပေါ့ဟုတ်လားသူ့ဘေးကနေရာမှာလင်းပြန်နေတဲ့တီဗီကပုံကိုရှင်တွေ့လာလို့ဗီဒီယိုဖိုင်ကိုပြကမေးခဲ့ပြီးအဲ့ဒါကစွန့်ဝနားမကြားတွေအတွက်သတင်းစီစဉ်မယ်အဲ့ဒီစီစဉ်ကညနေ6နာရီမှာလွှင့်တာဗန်နက်အဖမ်းခံရတဲ့အချိန်ကညနေ9နာရီ15မိနစ်ပဲဒီတော့သူကခေါက်ကွင်းကနေမောင်းရင်40 45မိနစ်တွင်ရောက်နိုင်တဲ့တနေရာကဒီဗီဒီယိုဖိုင်ကိုပို့ခဲ့တာပဲလမ်းပိတ်တာကိုပါထည့်ထွက်ရင်ခေါက်ကွင်းကနေ9ကီလိုမီတာကနေ9ကီလိုမီတာအတွင်းမှာပဲဖြစ်ရမယ်ပြီးတော့ပြန်ပေးသမားရဲ့နောက်မှာ CO ဆိုတဲ့စာသားကိုတွေ့လာပြီးတော့ပြတင်းပေါက်မှာ IBA ဆိုတဲ့စာသားကစောက်ထိုးပေါ်နေတယ်အဲ့ဒါက IBA CO ရေခဲမုတ်ကြော်ညာဆိုင်ပုတ်ကြီးရှင်းမှသာအသိစိတ်ရှိခဲ့ရင်9ကီလိုမီတာကနေ9ကီလိုမီတာအတွင်းဒီကြော်ညာဆိုင်ပုတ်ကိုလိုက်ရှာခဲ့ရင်တော့သူကိုနေချင်းတော့ဖမ်းမိကောင်းဖမ်းမိနိုင်တယ်လို့အပြစ်တင်လိုက်တဲ့အခါအင်စပက်တာနာဂေရှာမျက်နှာငယ်လေးနဲ့အန်ဂျယ်လီကိုတောင်းပန်နေခဲ့ပါတယ်။ဒါပေမဲ့အင်စပက်တာနာဂေရှာသူ့ကိုနေရအောင်ခဲ့တယ်။အန်ဂျယ်လီကိုစိတ်ထဲမှာတော့ဒေါသထွက်နေခဲ့ပါတယ်။အရာရှိတူဖြစ်တဲ့အမ်ဘူရာဆန်ကအန်ဂျယ်လီယာကျွန်တော်တို့အဲ့ညာကိုသွားစစ်ကြည့်မလားလို့မေးလိုက်တဲ့အခါအန်ဂျယ်လီက "तू ကလွလွနဲ့တော့တဲလွန်စာခြံထားမဲ့သူမဟုတ်ဘူး။ तू ရဲ့ရည်ရွယ်ချက်ကဒီမှုကို CBI ကိုလွှဲစေချင်နေတာ"သူကထူးခြားတဲ့ကစားပွဲတစ်ခုကိုစတင်နေတော့ပြီလို့အမ်ဘူရာဆန်ကိုပြောပြနေခဲ့ပါတယ်။လူသားသမားအစာအုပ်တစ်ခုစီကိုရောက်ရှိနေခဲ့ပြီးအခန်းတစ်ခုထဲကလူငယ်တူကိုဖမ်းဆီးသွားခဲ့ပါတယ်။အဆိုပါလူငယ်ကတော့ဝင်းကြီးချုပ်ရဲ့သားဖြစ်သူစွာရက်ဆိုသူဖြစ်ပြီးနောက်မကြာမီပါပဲ CBI အဖွဲ့ဝင်တွေဟာဝင်းကြီးချုပ်သားရဲ့ကားကိုလမ်းမကြီးတစ်ခုပေါ်မှာပြန်လည်တွေ့ရှိခဲ့ရပေမဲ့စွာရက်ကတော့ပျောက်ဆုံးနေခဲ့ပြီဖြစ်ပါတယ်။သားဖြစ်သူပြန်ပေးဆွဲခံရပြီဆိုတော့သတင်းကိုကြားလိုက်ရတဲ့ဝင်းကြီးချုပ်ဟာအလွန်အမင်းစိတ်ပူနေခဲ့ချိန်မှာပဲသူထံကိုဖုံးခေါ်ဆိုမှုတစ်ခုကဝင်ရောက်လာခဲ့ပါတယ်။လူသက်ပြန်ပေးသမားကဝင်းကြီးချုပ်ဟာဆရာခမည်းရဲ့သားကကားနောက်ခန်းထဲမှာပဲ။ဒါပေမဲ့လောပြီးတော့မဖွင့်ပါနဲ့ဟုတ်။ကားနောက်ခန်းထဲမှာဓာတ်ပုံတွေရှိတယ်။အရင်ကြည့်လိုက်ပါအောင်လို့သူကပြောဆိုခဲ့တာကြောင့်အန်ဂျယ်လီကဓာတ်ပုံတွေကိုရှာဖွေကြည့်လိုက်တဲ့အခါမှာတော့စွာရော့ရဲ့ခန္ဓာကိုယ်မှာပေါက်ကွဲစီနိုင်တဲ့ချိတ်ကြိုက်ပုံတွေချိတ်ဆွဲထားတဲ့ပုံပဲဖြစ်ပါတယ်။ပြန်ပေးသမားကအေးဆေးစွာနဲ့ပဲအရာတွေကအီဒီပုံအပြင်သားကြီးဝင်းကြီးရဲ့သားအတွက်ကျုပ်က special အပြင်ပန်းခံပြီးလှုပ်ထားတာပေါ့လို့ရည်တက်တက်ပြောဆိုခဲ့ပါတယ်။ဒါကိုရှင်းလင်းဖို့အန်ဂျယ်လီကဘုံရှင်းလင်းရေးအဖွဲ့ကိုခေါ်ဖို့ကြိုးစားခဲ့တာကြောင့်ပြန်ပေးသမားကကားနောက်ပိုင်းရဲ့အစိတ်ပိုင်းတွေအားလုံးနဲ့ဘုံကိုချိတ်ဆက်ထားတာကြောင့်တေးသေးလေးရွှေ့သွားရင်တော့မီတာ200ပတ်လည်ကိုပေါက်ကွဲသွားစေနိုင်တယ်လို့ချင်းချောက်ပြောဆိုခဲ့တာကြောင့်ဝင်းကြီးကမင်းကဘာလို့ကျင်တာလဲ။ပွန့်ပွန့်လင်းလင်းပြောစမ်းပါလို့ဆိုခဲ့တာကြောင့်လူသက်သမားကခမားကမကြသေးခင်ကပဲရူဘီတန်းတပေါင်းလောက်ကိုယာထားတဲ့အကြောင်းကိုကြုတ်ကြားတယ်လို့ပြောလိုက်တဲ့အခါဝင်းကြီးကအနေငယ်တုန်လှုပ်သွားခဲ့ပါလေ။ဒါကကောလာဟာလာတာဖြစ်ကြောင်းတုံ့ပြန်လိုက်တဲ့အခါပြန်ပေးသမားကထားပါလေ။တခါကခမားသားအိန္ဒိယမင်းသမီးတယောက်နဲ့တွေးဆုံမှုကိုတော့ရူဘီတန်း90လောက်အကုန်ခံပြီးပျော်ပါးခဲ့သေးတာပဲ။ကြုတ်လို့ကျင်တာကတန်း20တဲပါလို့ပြောဆိုလိုက်တဲ့အခါဝင်းကြီးကငါပေးမယ်ငါသားကိုပြန်လှုပ်ပေးလို့တောင်းဆိုလိုက်ပါလေ။ပြန်ပေးသမားကပတ်စံကိုခမားလာပို့စရာမလိုဘူး။ခမားကစီးချိုအစ်စ်နှစ်ဖြစ်နေတာမဟုတ်လား။ဒီတော့အန်ဂျယ်လီကိုပဲပို့ကိုင်းလိုက်ပါ။ကျုပ်ကသူမနဲ့တွေ့ချင်နေတာလို့ပြောဆိုခဲ့တာကြောင့်အန်ဂျယ်လီယာအစီအစဉ်တချို့ကို CBI ကတာဝန်ရှိသူတွေနဲ့တိုင်ပင်ပြီးပတ်စံအိတ်ကိုဆွဲကပြန်ပေးသမားချင်းဆိုတဲ့ယထာဘူရာတစ်ခုကိုတွားရောက်ခဲ့ပါတယ်။သူမဟာလမ်းမှာပဲအဆိုပါငွေအထဲကို GPS ခရီးယာတစ်ခုကိုလျှို့ဝှက်စွာထည့်သွင်းလိုက်ပြီး CBI အဖွဲ့ဝင်တချို့နဲ့ချိတ်ဆက်ထားခဲ့ပါတယ်။အဆိုပါဘူရာကိုရောက်ရှိလာတဲ့အခါမှာတော့အန်ဂျယ်လီရဲ့ CBI အဖွဲ့ဝင်၈ယောက်ကဘူရာကိုကြိုတင်ရောက်ရှိနေခဲ့ပြီးပြန်ပေးသမားကိုထောက်လန်းနိုင်ဖို့ကြိုးစားခဲ့ပေမဲ့ပြန်ပေးသမားကသူ့မတို့ထက်အကွက်ကိုကြိုမြင်နေခဲ့ပြီး CBI အဖွဲ့ဝင်၈ယောက်ကသူ့ကိုစောင့်ကြည့်နေတယ်ဆိုတာကိုပါပြန်ပေးသမားကကြိုတင်ရိပ်မိသွားခဲ့ပါတယ်။အန်ဂျယ်လီနာငွေအီးကိုယထာစင်းကြံတစ်ခုကိုယူဆောင်လာခိုင်းလိုက်ပြီးအန်ဂျယ်လီကိုငွေအီးနဲ့အတူယထာဘော်ကိုတက်ဖို့မိန်ပေးလိုက်တဲ့အခါ CBI အဖွဲ့ဝင်တွေကလည်းအန်ဂျယ်လီတက်သွားတယ်ယထာဘော်ကိုအလျင်မြန်တက်လိုက်လာကြပါတယ်။ဒါကိုသိမြင်နေတဲ့ပြန်ပေးသမားကယထာစထွက်ဖို့အရှိန်ယူနေတဲ့အချိန်မှာပဲအန်ဂျယ်လီကိုယထာဘော်ကအလျင်မြန်ဆင်းကိုင်းလိုက်တဲ့အခါဂျန်နဲ့ CBI အဖွဲ့ဝင်တွေဟာယထာဘော်ကရုတ်တရက်ဆင်းမရခဲ့ပဲယထာနဲ့အတူပါသွားခဲ့ကြပါတယ်။ပြန်ပေးသမားကအန်ဂျယ်လီယာမင်းအတွက်တော့စိတ်မကောင်းပါဘူးမင်းနဲ့ကမျက်နှာချင်းဆိုင်တွေ့ကြပြီပေါ့လို့ပြောဆိုလိုက်စင်မှာပဲယထာဆင်းညာကမိတွေဟာရုတ်တရက်ပိတ်သွားခဲ့ပြီးမှောင်ပြပြလင်းအောင်အောက်ကလူတယောက်ထွက်လာခဲ့ပြီး၎င်းရဲ့မျက်နှာကိုလည်းပေါ်ဝါတစ်ခုနဲ့ရစ်ပတ်ထားခဲ့ပါတယ်။အဲဒီနောက်သူကသူ့နာမည်က
ရူရွာဖြစ်ကြောင်းမိတ်ဆက်လိုက်ပြီးအန်ဂျယ်လီစီကငွေကိုယူလိုက်စင်မှာပဲအန်ဂျယ်လီကလျင်မြန်စွာနဲ့၎င်းကိုလက်ထိတ်ခတ်လိုက်ခဲ့ပေမယ့်ပြန်ပေးသမားကပဲအန်ဂျယ်လီကိုလက်ထိတ်ခတ်ပြီးပညာပေးသွားခဲ့ပါတယ်။အဲဒီနောက်အန်ဂျယ်လီကဝင်းကြီးချုပ်ရှိရာကိုပြန်သွားခဲ့ပြီးသူမပစံရီကိုပေးခဲ့ပြီးဖြစ်ကြောင်းရှင်းပြနေစင်မှာပဲပြန်ပေးသမားကသူ့ဘုံကိုအသက်မရအောင်လှုပ်လိုက်ပြီးလို့ဆက်သွယ်လာခဲ့တာကြောင့်ဆွာရုတ်ရဲ့ကားနောက်ခန်းကိုဖြွင့်ကြည့်လိုက်တဲ့အခါဆွာရုတ်ကိုမတွေ့ရပဲထိမ့်ချုပ်မှုရှိတော့တဲ့ချိန်ကြိုက်ဘုံကိုသာတွေ့ရှိခဲ့ရပါတယ်။ဆိုပါအချိန်မှာပဲလူသက်သမားကဝင်းကြီးအားဘာဖြစ်လို့လဲခမားသားကမလုံခြုံဘူးလားလို့မေးလိုက်တဲ့အခါဝင်းကြီးကမင်းငွေလိုချင်တယ်ဆိုလို့ပေးပြီးပြီလေလို့ပြောဆိုလိုက်ပေးမယ်။ပြန်ပေးသမားကကျုပ်ကခမားသားကိုအန်ဂျယ်လီရဲ့ကားနောက်ဖုံးထဲကိုထည့်ပေးလိုက်တာလေ။ဝင်းကြီးနဲ့အဖွဲတရားသူမရဲ့ကားနောက်ဖုံးကိုဖြွင့်ကြည့်လိုက်တဲ့အခါမှာတော့သိဆုံးနေပြီဖြစ်တဲ့ဝင်းကြီးကျုပ်ရဲ့သားဖြစ်သူဆွာရုတ်ကိုတွေ့ရှိလိုက်ရပါတော့တယ်။ကျုပ်တူကားတွေကိုထဲပေးတော့ကအသက်ရှိပါသေးတယ်။ဒါကိုမင်းကသူ့အသက်ကိုမတွေ့ပဲမြို့ထဲကိုကားပတ်မောင်းနေတာလား။မင်းအလုပ်ကလူအသက်တွေနဲ့အလဲထက်လုပ်နေရတာလေ။အခုတော့ခံလိုက်ရတာကဝင်းကြီးကျုပ်ပဲ။မင်းသူ့ကိုတောင်းပန်လိုက်ပါအောင်လို့ရီးတဲ့တဲ့ပြောသွားတဲ့အချိန်မှာပဲအန်ဂျယ်လီနဲ့ CBI ဖွဲ့ဝင်တွေဟာပြန်ပေးသမားရယူသွားတယ်။ဝေးဤထဲက GPS လမ်းကြောင်းတန်းပြန်ပေးသမားကိုဖမ်းဆီးဖို့စောင့်ဆိုင်းခဲ့ကြပေမဲ့လေပြန်ပေးသမားကသာသူတို့ကိုထပ်မံလှည့်စားသွားခဲ့ပြန်ပါလေ။သူကပါကြောင်ဒီလောက်စိတ်ဆက်ပြီးအကွက်ကြောင်ဖန်ပြီးနေနိုင်ရတာလေရဲရွေရနရွက်တွေအစွတ်ခံနေရပြီဖြစ်ပါတယ်ဝင်းကြီးချုပ်ဟာသူ့ရဲ့သားတိတ်ဆုံးသွားခဲ့တယ်ပေါ့အရန်ကိုဒေါသထွက်သွားခဲ့ပြီးအန်ဂျယ်လီကိုလည်းမင်းလိုအတော့မကြတဲ့ရာရှိကဒီလိုအဖွဲစည်းမှာရှိမနေသင်ဘူးလို့ပြောဆိုကသူမရဲ့လက်နက်နဲ့ကားအဆရှိတဲ့အဆောင်ရောင်တွေကိုပြန်ရုပ်သိမ်းခဲ့ပါတယ်တစ်ဖက်မှာလည်းအချစ်ယူကြီးဖြစ်နေတဲ့အာချန်ကသူနဲ့ပြတ်ဆဲသွားတယ်ခရတီနဲ့တွေ့ဆုံဖို့ဘန်ဂလောကိုသွားဖို့ပြင်ဆင်နေခဲ့ပါတယ်ဒါကြောင့်တငယ်ချင်းဖြစ်သူကဘန်ဂလောကိုသွားတယ်လမ်းမှာပဲမင်းနဲ့ဂရတီတို့ဘာကြောင့်လမ်းခွဲခဲ့တာလဲငါ့ကိုပြောပြပါအောင်လို့မေးလာခဲ့တာကြောင့်အာချန်ကအခုလိုပဲပြောပြခဲ့ပါတယ်ငါတို့နှစ်ယောက်ရဲ့ဘွားတွေကိုစူးချောင်းဖြစ်ဝင်ရောက်လာတဲ့ကောင်ကစူရီယာပဲသူကလည်းမော်ဒယ်တယောက်ပဲနောက်ပိုင်းဂရတီနဲ့ရိုက်တဲ့ကြော်ညာတွေမှာစူရီယာနဲ့အတွဲများလာတယ်စူရီယာနဲ့သူမတို့နေထိုင်တဲ့ပုံတွေဟာအာချန်အတွက်တော့ခံပြင်းစရာတွေဖြစ်လာခဲ့ရပါမယ်ဂရတီကတော့အလုတ်သဘောရဆက်ဆန့်နေရတာပါလို့ရှင်းပြခဲ့ပါတယ်အာချန်ရဲ့ချစ်သူပေါ်စိတ်ချမှုတွေကိုလည်းခရတီကသူမကိုမယုံကြည်တာလားလို့မေးနေခဲ့တာကြောင့်အာချန်ကသူ့ရဲ့ခံစားချက်တွေကိုမျိုးသိမ့်ထားခဲ့ပါတယ်။ဒါပေမဲ့လည်းစူရီယာကခရတီကိုဆက်သွယ်ပြီးချစ်ရေးဆိုလာတဲ့အချိန်မှာတော့အဆိုပါကိစ္စဟာသူနဲ့ခရတီတို့နှစ်ယောက်ကြားကအကြောင်းကိုကြီးမားလာစေခဲ့ပြီးခရတီကသူနဲ့စူရီယာတို့ကတငယ်ချင်းတွေဖြစ်ပေရှိနေတာပါလို့ရှင်းပြခဲ့ပေမဲ့လည်းအာချန်ကခရတီကိုမင်းမေလို့ပဲမင်းကတစ္ဆာမဲတဲ့မိန်းမတယောက်ဖြစ်လာမှာပဲလို့ပြောဆိုခဲ့တာကြောင့်ခရတီကအရန်ကိုဝန်းနေသွားခဲ့ပြီးအာချန်နဲ့လည်းလမ်းခွဲဖို့ဆုံးဖြတ်ခဲ့ပါတယ်။ခရတီကိုတွေ့ဖို့ဘန်ဂလောကိုရောက်ရှိလာတဲ့မောင်ဖြစ်သူအာချန်နဲ့အန်ဂျယ်လီကရေခဲမုတ်ဆိုင်လေးတစ်ခုမှာတွားရောက်တွေ့ဆုံခဲ့ပြီးအာချန်ကဖြောင်းပြပြောဆိုခဲ့ကခရတီကိုလည်းတွားရောက်တွေ့ဆုံပြီးတောင်းပန်ဖို့ပြောဆိုခဲ့ပါတယ်။သူတို့မောင်နှမနဲ့သတိမထားမိလိုက်တာကရေခဲမုတ်ဆိုင်လေးရဲ့တနည်းအားမှာပြန်ပေးသမားကလည်းရေခဲမုတ်ဆိုင်သူတို့မောင်နှမနှစ်ယောက်ကိုစောင့်ကြည့်နေခဲ့တယ်ဆိုတာပါပဲ။နောက်တစ်ရက်မှာပဲပြန်ပေးဆွဲလူသက်သမားရုပ်သံ channel တွေကိုဟက်ပြီးသူ့ရဲ့အတန်ဖိုင်တစ်ခုကိုဓာတ်ရိုက်ထုတ်လွှင့်ခဲ့ပါတယ်။သူက CBI အရာရှိတွေဒီညာအိတ်ဖို့တော့မစင်စားနဲ့။ပြေးကြလွှားကြဖို့အသင့်ပြင်လာကြပါ။ကျုပ်ဒီညာ၈နာရီ7မိနစ်မှာပဲလူနောက်တစ်ယောက်ကိုပြန်ပေးဆွဲမှာဖြစ်ပြီးသူ့ရဲ့ကစားပွဲကိုလည်းဒီတစ်ယောက်နဲ့အဆုံးသတ်မှာပါလို့ကြေညာခဲ့ပါတယ်။အဆိုပါကြေညာမှုက CBI အကြီးအကဲတွေအတွက်ကြီးမားတဲ့စိန်ခေါ်မှုတစ်ခုဖြစ်လို့နေခဲ့ပြီ။ပြန်ပေးသမားကလည်းဒါဟာနောက်ဆုံးဆုံးသတ်လို့ပြောဆိုခဲ့တာကြောင့်ဒီအချိန်မှာမမိခဲ့ဘူးဆိုပါကCBI ရဲ့တိတ်ခါလည်းအဖက်ဆယ်လို့ရမှာမဟုတ်တော့ပါဘူး။ဒါကြောင့်ဂျီကယ်ရီယာအန်ဂျယ်လီကိုတေချာကင်တွယ်ဖို့သတိပေးနေခဲ့ချိန်မှာပဲအန်ဂျယ်လီကလည်းအထက်ရဲ့ခွင့်ပြုမိတ်နဲ့ဒီတစ်ချိန်လူသက်သမားကိုတွေ့ပါကပြစ်မိတ်တောင်းထားခဲ့ပါလေ။အဆိုပါအချိန်မှာပဲလူသက်သမားကခရတီကိုပြန်ပေးဆွဲသွားခဲ့ပြီးလမ်းမကြီးတနေရာကရေတိုင်ကြီးတစ်ခုအတွင်းမှာကျိုးတုပ်ထားကတိုင်ကြီးကြီးတဲ့ကိုလည်းရေတွေကိုမောင်းထည့်ထားခဲ့ပါလေ။ဒါကိုသူကခရတီထည့်ထားခဲ့တဲ့ရေတိုင်ကြီးကြီးကိုဗီဒီယိုရိုက်ပြပြီးCBI ကိုလည်းအဆိုပါရုပ်တံကိုပို့ကလူသက်သမားကအန်ဂျယ်လီရဲ့ကျုပ်ကရူဒရာပါနောက်45မိနစ်ဆိုရင်ဒီတိုင်ကြီးကရေပြည့်သွားလိုက်မယ်ခရစ်တီလည်းရင်းနှစ်ပြီးတော့အသက်ရှူချက်တရားတော့မယ်ပတ်စံကိုလည်းနောက်နာရီဝက်အတွင်းငါ့ကိုပေးမယ်ဆိုရင်တော့ရေမော်တာကိုငါကပိတ်ပြီးခရစ်တီရဲ့အသက်ကိုကယ်ပေးမယ်လို့ပြောဆိုလာခဲ့ပေးမယ်အန်ဂျယ်လီကအရင်လူတွေတုန်းကလည်းဒီလိုပဲချင်းချောက်ပြီးတပ်ပစ်ခဲ့တာပဲ CBI ကကြောက်ပြီးလက်ပိုက်ကြည့်နေတာကိုသူကလိုချင်တာလို့ပြောဆိုခဲ့ပါလေအမ်ဘူရာဆန်ကအန်ဂျယ်လီယာကျွန်တော်တို့ကောင်မာလေးရှိတဲ့နေရာကိုအရင်စုံစမ်းပြီးကဲမရမယ်။ပြီးမှသူနဲ့ရင်ဆိုင်ကြတာပေါ့လို့အကြံပေးခဲ့တာကြောင့်အန်ဂျယ်လီကသူ့မမှာအကြံတစ်ခုရှိကြောင်း။ကန်တဲ့ကိုရေးဖြစ်ဖို့ရေးမော်တာကိုလျှက်စစ်ပြီးနဲ့မောင်းရတာဖြစ်တာကြောင့်
သူမဘန်ဂလောရဲ့အရှိနောက်တောင်မြောက်အစရှိတဲ့အပိုင်းတွေကိုဒပိုင်းစီခွဲပြီး EBC နဲ့ပူးပေါင်းကမီးဖြတ်ဖို့ကြိလိုက်တဲ့အခါမှာတော့ဘန်ဂလောအလဲပိုင်းကမီးပရိကာများကိုပိတ်ချလိုက်ချိန်မှာတော့ခရတီရှိတဲ့ကန်ထဲကရှိဟာရက်တန့်သွားတာကိုတွေ့မြင်လိုက်ရပြီးခရတီကိုကယ်ဖို့စူးစမ်းခဲ့ကြပါတော့တယ်။ဒီချိန်ထဲမှာပဲအန်ဂျလီနဲ့ CBI အဖွဲ့ဝင်တွေကပြန်ပေးသမားတောင်းနဲ့ငွေကြီးကိုယူလာမဲ့သူကိုစောင့်ဆိုင်းနေခဲ့ကြပါတယ်။အဆိုပါအချိန်မှာပဲပြန်ပေးသမားကငွေကိုလမ်းတစ်နေရာကလုံခြုံရေးအခန်းတစ်ခုထဲမှာထည့်ထားခဲ့လို့မှာကြားခဲ့တာကြောင့်ငွေတုပ်ကိုထည့်ထားတဲ့အခန်းကိုအန်ဂျလီပါဝင်လက်ပြောင်တပ်သားတွေကလည်းအစင်သင့်ချိန်ရွယ်ထားခဲ့ကြပါတယ်။တကယ်လို့ငွေထုတ်ကိုလာယူတဲ့သူတွေ့ပါကလည်းတခါတည်းပြစ်မိတ်ကိုအန်ဂျလီစီကတောင်းပြီးပြစ်ဖို့ကိုလည်းသူတို့အားလုံးကစီစဉ်ထားခဲ့ကြပါတယ်။အဆိုပါအချိန်မှာပဲမထင်မှတ်ထားတဲ့ကိစ္စတခုကဖြစ်ပေါ်လာခဲ့ပါတယ်။လူတယောက်ဟာငွေအိတ်ကိုလာရောက်ယူဆောင်သွားပြီးလူရှုပ်တဲ့လမ်းပေါ်မှာလူတဦးနဲ့တူလက်ချင်းကငွေအိတ်ကိုတည်ဆောင်သွားခဲ့တာကို CBI ကမျက်ချင်မပြတ်စောင့်ကြည့်နေခဲ့ပြီးနောက်ဆုံးပတ်စံအိတ်ကိုတည်သွားတဲ့သူကိုအန်ဂျလီကတနက်နေ့လှမ်းပစ်ခဲ့ပါတယ်။အဆိုပါလူဟာပခုံးကိုမှန်သွားခဲ့တဲ့တနက်တန်ရနဲ့လဲကြသွားပြီးပြန်ထမယ်အလုပ်မှာပဲစနိုက်ပါသမားကအန်ဂျလီကိုပြစ်မိန်တောင်းပြီးပြန်ပေးသမားကိုရှင်းပြဖို့ရည်ရွယ်နေစင်ပါပဲငွေအိတ်ကိုလာယူတဲ့သူဟာအာချံဖြစ်နေကြတာကိုအန်ဂျလီတယောက်အံ့ဩစွာတွေ့ရှိလာရပါတယ်ဒါကြောင့်အန်ဂျလီကစနိုက်ပါသမားများမပြစ်ခင်ပါပဲအာချံတယောက်မသိနိုင်မဲ့နေရာကိုရွေးပြလိုက်ကသူ့မောင်ဖြစ်သူကိုကယ်တင်ပြီးစေးယုံကိုပို့ပေးခဲ့ပါတယ်ဒါကိုတဏီယာကနေပြုံပြုံကြီးကြည့်ပြီးပျော်ရွှင်နေတဲ့သူကတကယ်ပြန်ပေးလူသက်သမားဖြစ်ပြီးသူကနောက်ဆုံးတော့ကစားပွဲကအဆုံးတက်ခဲ့ပြီလို့လဲဆိုခဲ့ပါဗျ။အန်ဂျလီယာမောင်ဖြစ်သူအာချန်ရဲ့တငယ်ချင်းတွေကိုတွေးဆုံမေးမြန်းခဲ့ရမှာတော့အာချန်ကခရစ်တီကိုတွေးဖို့ဘန်ဂလောရဲ့တော်ဝင်သိမ်းငှက်ကလပ်ကိုသွားရောက်ခဲ့တာကြောင့်အဆိုပါညမှာပဲအာချန်ရောခရစ်တီပါပျောက်ဆုံးသွားခဲ့တာလို့ပြောပြခဲ့တာကြောင့်အန်ဂျလီကဒါဆိုရင်သူတို့နှစ်ယောက်စလုံးကတနည်းအားတည်းကနေပျောက်ဆုံးသွားခဲ့တာပဲ။ပြီးတော့အာချန်ရဲ့ဘောင်းဘီအိတ်ကက်ထဲကဆက်သွယ်ရေးဖုံးတလုံးကိုတွေးခဲ့တာကိုဆရာဝန်ကြီးကပြသခဲ့တာကြောင့်အန်ဂျလီကအမ်ဘူရာဆန်ကိုစစ်ဆေးပေးဖို့ပြောဆိုခဲ့ပါတယ်။ CBI ကအရာရှိတဦးဖြစ်တဲ့နာရာရန်ကအန်ဂျလီထံဆက်သွယ်လာခဲ့ပြီးတော်ဝင်သိမ်းငှက်ကလပ်ကိုလာခဲ့ဖို့ပြောတာကြောင့်အန်ဂျလီတယောက်ရောက်ရှိသွားတဲ့အချိန်မှာတော့တော်ဝင်သိမ်းငှက်ကလပ်ထဲက CCTV ကိုအရာရှိနာရာရန်ကပြသခဲ့ပြီးအာချန်ဝင်ရောက်လာပြီးတဲ့အခန်းတိုင်းက CCTV တွေကအလုံးမလုံးပဲပြတ်တောက်သွားခဲ့တာကိုတွေ့ရှိလာရပါတယ်။အဲ့နောက်ခရတီကိုဖမ်းဆီးထားခဲ့တဲ့ရေကန်ရှိရာအင်အားအစိုးရကသိမ်းယူထားတဲ့အိမ်ဟောင်းတစ်လုံးဖြစ်ပြီးလူနေရက်ွက်နဲ့လည်းအတော်ကိုဝေးကွာတဲ့နေရာတစ်ခုဖြစ်ပါတယ်။အဆိုပါအိမ်ထဲမှာလည်းအာချန်ရဲ့လက်ပွေနဲ့ DNA အချို့ကိုသိမ်းဆည်းရမိလိုက်ပြီ။အဆိုပါအိမ်ရဲ့တနေရာမှာပဲအာချန်ရဲ့ကားနဲ့တကွာကားပေါ်မှာပါလာတဲ့ပြန်ပေးငွေတွေရဲ့ဆက်သွယ်ရေးကိရိယာတွေကိုဂျားဝင်နှောက်ရက်ပြတ်တောက်စေတဲ့ဂျမ်ဘာဆက်တချို့ကိုလည်းတွေ့ရှိခဲ့ရပါတယ်။အဆိုပါအရာတွေအားလုံးမှာလည်းအာချန်ရဲ့ DNA နဲ့တိုက်ဆိုင်စစ်ဆေးရမှာတော့တူညီနေခဲ့ပြီးအာချန်မှာပါလာတဲ့ဆက်သွယ်ရေးကိရိယာလည်းလိုင်းဖြတ်ဆက်တွေကိုထိန်းချုပ်တဲ့ဆက်ဖြစ်နေခဲ့တာကြောင့်CBI ကရူဒရာဆိုတဲ့ပြန်ပေးလူသက်သမားအာဂျန်ဆိုတာကိုအတိပြုခဲ့ပြီးအာဂျန်တရားဒန်ယာရီတတ်တာလာပါကယုံတင်ပြီးတော့စစ်ဆေးမယ်လို့ပြောကြခဲ့ပါတယ်။အန်ဂျလီကသူ့မောင်ဖြစ်သူအာဂျန်မှာအပြစ်မရှိကြောင်းရှင်းပြခဲ့ပေမဲ့လည်းပြန်ပေးသမားကသူ့ကိုအကွက်ကြကြစီစဉ်ခဲ့ပြီးမောင်ဖြစ်သူအာဂျန်ကိုလူသက်သမားအဖြစ်တတ်သိနေတကွာအကွက်စင်ကြောက်ချခဲ့တာကြောင့် CBI ကလည်းအာဂျန်ကိုသာတရားခံဖြစ်သတ်မှတ်ခဲ့ကြပါတယ်။စေးယုံပေါ်မှာတော့ဒန်ယာကတတ်တာလာခဲ့တဲ့အာဂျန်ကိုတငယ်ချင်းတွေကမင်းရူဒရာစာဘာလို့ပဆန့်အိတ်ကိုတွားယူရတာလဲလို့မေးလိုက်တဲ့အခါအာချန်ကငါအိမ်နေညာကတော်ဝင်သိမ်းခက်ကလပ်ကိုရောက်ရှိသွားခဲ့တော့လုံချုံရင်တယောက်ကငါကားကိုတကားလာခောက်ပြီးသူကပဲငါကားကိုပါကင်ထိုးပေးမယ်လို့ပြောဆိုခဲ့တယ်။ကလပ်ထဲကဝင်းပေါက်ကြီးကလူတွေချက်နေတယ်။ဝင်းပေါက်နံပါတ်3ကပဲဝင်ပါလို့လဲငါကိုသတိပေးသွားခဲ့တယ်။အဲ့ဒီအချိန်ကြီးမင်းတို့ငါနဲ့ဖုံးပြောနေခဲ့သေးတယ်။ကလပ်ဝင်းမှာဖုံးတွေကိုစစ်တော့ငါကဖုံးကိုပေးလိုက်ပြီးနောက်တော့ငါဖုံးကိုပြန်ယူပြီးမင်းတို့ကိုပြန်ဆက်တော့မင်းကတော့ကြောင်တောင်တောင်လုံနေသေးတယ်လို့အာချန်ကပြောပြခဲ့ပါတယ်။အဲဒီနောက်ငါခရတီနဲ့တွေ့ပြီးစကားတွေပြောခဲ့ပေးမယ်။တယောက်နဲ့တယောက်အဆင်မပြေခဲ့ပြန်ဘူး။အဲ့ဒါနဲ့ငါကမျက်ခင်းကဝိုင်းတဝိုင်းမှာထိုင်လိုက်ခရတီကိုသတိရလို့သူ့တငယ်ချင်းကိုမေးကြည့်လိုက်တော့ငါရဲ့ message ကိုရလို့ထွက်သွားတယ်လို့ပြောတယ်။ဒါနဲ့ငါလည်းခရတီကိုလိုက်ရှာတော့သူမကိုတွေ့လိုက်ရတယ်။ငါဖုံးဆက်ပေးမယ်။သူမကမကြိုက်မဲတနည်းအားကိုရှောက်သွားနေတာကိုသတိပြုမိလိုက်တယ်။ဒီလိုနဲ့ငါကခရတီနောက်ကိုလိုက်သွားခဲ့တဲ့အချိန်မှာပဲကလပ်ထဲကမီးလုံးတွေကခုပြီးတခုမှိတ်သွားခဲ့တယ်။ငါကားထဲမှာခရတီကိုဒန်ယာရီနဲ့တွေ့လာရလို့ငါလည်းစိတ်ပူပြီးကားတကားကိုဖွင့်မယ်လုံးပါပဲ။လူတယောက်ကငါခေါင်းကိုတန်တုံတစ်ချောင်းနဲ့ရိုက်လိုက်လို့ငါလည်းမေ့မျောသွားခဲ့တယ်။ငါသတိရလာတော့တိုက်ပြတ်တခုထဲမှာဘေးမှာဖုံးတလုံးကိုလည်းတွေ့ရတယ်။ပြီးတော့ဖုံးထဲကပြန်ပေးသမားကခရတီကိုထည့်ထားတယ်။ရေကန်ကိုငါ့ကိုပြပြီးသူ့ကိုကယ်ဖို့ပြန်ပေးငွေကိုငါ့ကိုတွားယူဖို့စီခိုင်းခဲ့တာပဲ။ငါလည်းခရတီရဲ့အသက်ကိုကယ်ဖို့
သူခိုင်းတဲ့အတိုင်းလှုပ်ဆောင်ခဲ့တာပဲလို့တငယ်ချင်းတွေကိုရှင်းပြခဲ့ပါတယ်။ရုပ်သံအစီအစဉ်တွေမှာတော့အာချန်ရဲ့အကြောင်းကိုဖော်ပြနေခဲ့ကြပြီ။အာချန်ဟာရူထွာဖြစ်ကြောင်းနဲ့တပ်သေးတွေအားလုံးကိုလည်းရရှိထားပြီးဖြစ်တယ်လို့ကြေညာသွားခဲ့ပါတယ်။အာချန်ရဲ့ကားကိုလည်းပြန်ပင်းငွေတွေ CCTV ဖြတ်စည်းစေတဲ့ဆက်တွေနဲ့အတူတင်စီရမိထားကြောင်း CBI ကရရှိတူးဖြစ်တဲ့နာရာရန်ကသတင်းမီဒီယာတွေကိုရှင်းပြနေခဲ့ပါတယ်။အာချန်ဟာကရတီကိုမေးနေခဲ့ပြီးကံကောင်းထောက်မှစွာနဲ့ကရတီဟာလည်းအသက်ဘေးကလွမြောက်ခဲ့ရပြီ။အရေးပေါ်မှာကုသမှုခံယူနေတယ်ဆိုတာကိုအာချန်တယောက်သိရှိခဲ့ရပါတယ်။သူဟာတရားခံမဟုတ်ပါပဲသူ့ကိုကြောက်တွန်းသွားခဲ့တဲ့သူပေါ်မှာလည်းအာချန်ကဒေါသထွက်နေခဲ့ပြီးအဆိုပါကိစ္စကိုဖြစ်ရှင်းဖို့လှုပ်ခဲ့ပေမဲ့တငယ်ချင်းတွေကမင်းခုနေတဲ့စီးရုံမှာတော့အဆောင်ချက်တွေအများကြီးချလာတာ။မင်းတတ်တာလာတာနဲ့မင်းကိုသူတို့ကရုံးတင်စစ်ဆေးကြလိမ့်မယ်။တက်တဲ့အထောက်ထားတွေကလည်းစုံနေပြီလို့ဆိုခဲ့တာကြောင့်အာချန်ဟာစီးရုံကနေထွက်ပြေးဖို့ကြိုးစားခဲ့ပါတယ်။အာချန်ကိစ္စကြောင့်အမားဖြစ်သူအန်ဂျလီယာ CBI ရဲ့တာဝန်ဆိုင်ငံ့ခြင်းကိုခံခဲ့ရပြီးအန်ဂျလီရဲ့နေရာမှာအရာရှိနာရာရန်ကဆက်လက်ကင်တွယ်ခဲ့ပါတယ်။အာချန်ဟာသူ့ကိုစောင့်ကြည့်နေတဲ့ရဲတွေရဲ့လက်ထဲကနေလွတ်မြောက်ကြိုးစားခဲ့ပြီးနောက်သူဟာခရတီရှိရာစီးရုံကိုရုတ်ဖြတ်ပြီးသွားရောက်ကခရတီရဲ့အခြေအနေကိုသွားရောက်ကြည့်ရှုခဲ့ပါတယ်။စီးရုံမှာရှိတဲ့အာချန်ကိုအန်ဂျလီကဖုန်းဖြင့်လျှို့ဝှက်ဆက်သွယ်လာခဲ့ပြီးလက်တလောအဖမ်းခံလိုက်ဖို့နဲ့နောက်ပိုင်းကိစ္စတွေကိုသူမကရှင်းပြမယ်လို့ပြောဆိုခဲ့ပေမဲ့ချေရသူဖြစ်တဲ့ခရတီကိုပြင်းထန်စွာရိုက်နှက်ခဲ့တဲ့ပြင်သူကိုလည်းအမှုရဲ့တရားခံဖြစ်လှုပ်ချံဖန်တီးခဲ့တယ်။ပြန်ပေးသမားကိုအာဂျန်ကဂလက်စားချေဖို့ဆန္ဒပြင်ပြနေခဲ့ပါတယ်။ဒါကြောင့်အာဂျန်ကငါအခုအဖမ်းမခံနိုင်ဘူး။ဒီလိုလုပ်လို့သေသွားမယ်ဆိုရင်တော့ငါနောက်မဆုတ်ဘူး။ငါမသေးခင်တော့ငါတို့ချစ်သူနှစ်ယောက်ကိုဒုက္ခပေးတဲ့ဒီခွေးကောင်ကိုတော့ငါရောဂလက်စားချေမယ်လို့ကြိမ်းဝါခဲ့ပါတယ်။အဲ့နောက်အာဂျန်တော်ဝင်သိန်းခက်ကလပ်ကိုပြန်သွားခဲ့ပြီးသူကလပ်ထဲကိုဝင်လာတော့ကားကိုပါကင်မှာထိုးပေးခဲ့တဲ့လုံုံရေးဆိုသူကိုစတင်စဉ်းစားခဲ့ပါတယ်။လုံုံရေးကသူ့ကိုကလပ်ရဲ့ပင်မဝင်ပေါက်ကနေမဝင်ခိုင်းခဲ့ပဲနံပါတ်3အပေါက်ကနေဝင်လို့ပြောခဲ့တဲ့စကားကိုပြန်ကြားအောင်ပြီ။အာဂျန်ကပတ်ဝန်းကျင်ကိုတစ်ချက်ဝှေ့ကြည့်လိုက်တဲ့အခါဒီလန်တစ်လျှောက်လုံး CCTV ကမတက်ထားဘူး။ဒါကိုသိလို့သူကငါ့ကိုဒီလန်ကသွားဖို့လမ်းညွှန်လိုက်တာပဲ။သူကငါ့နောက်ကနေလိုက်လာခဲ့တယ်လို့ပြောဆိုလိုက်တဲ့အခါတငယ်ချင်းဖြစ်သူကသူက CCTV လိုင်းဖြတ်တဲ့ကြိယာကိုဒီနေရာမှာမင်းရဲ့အိတ်ထဲကိုထည့်လိုက်တာလားလို့မေးလိုက်ပါတယ်။အာချန်ကငါခရတီနဲ့တွေ့တော့စလိတ်တော့ဘူးမီးချစ်ကိုရှာသေးတယ်။အဲ့ဒီအချိန်ကြီးငါ့ဤထဲမှာဘာမှမရှိဘူး။ပတ်ဝန်းကျင်ကိုအကဲခတ်လိုက်တဲ့အခါမျက်ခင်းကိုချိန်ထားတဲ့ CCTV တလုံးကိုတွေ့ရှိလိုက်ရတာကြောင့်သူတို့ဟာကလပ်ထဲက CCTV ထိန်းချုပ်ခန်းကိုတိတ်ဆိတ်ဝင်ရောက်ခဲ့ပြီးပြန်လဲစစ်ဆေးကြည့်လိုက်တဲ့အခါမှာတော့သူ့အိတ်ထဲကိုတစ်စုံတစ်ခုထည့်လိုက်တဲ့လူတယောက်ကိုတွေ့ရှိလာရပြီသူ့ရဲ့မျက်နှာကိုတော့မမြင်ခဲ့ရပါဘူးအဆိုပါလူဟာကလပ်ထဲက CCTV ကင်မရာတွေမှာသူ့မျက်နှာမပေါ်ရှောင်ကွင်းသွားလာနိုင်ခဲ့တာကြောင့်သူဟာအဆိုပါကလပ်တွင်း CCTV မှတ်တမ်းမှာလွတ်မြောက်ရန်အချိန်ယူစူးစမ်းထားခဲ့ပုံရပါတယ်တနည်းအားမှာတော့သူဟာကလပ်ရဲ့ဝန်ထမ်းတယောက်နဲ့စကားပြောနေတာကိုတွေ့ရှိလာရတာကြောင့်အာဂျန်ကအဲ့ကလပ်ဝန်ထမ်းကိုရှာရင်အဖြေပေါ်ပြီလို့ပြောဆိုနေစင်ပါပဲကလပ်ဝန်ထမ်းဟာ CCTV ထိန်းချုပ်ရေးအခန်းထဲကိုရောက်ရှိလာခဲ့တာကြောင့်အာချန်ကသူ့ကိုရုတ်တရက်တိုက်ခိုက်လိုက်ပြီး CCTV က၎င်းနဲ့စကားပြောနေတဲ့သူရဲ့ဗီဒီယိုဖိုင်ကိုပြတာကအဲ့ဒီလူကဘာတူလဲလို့မေးမြန်းခဲ့ပါလေ။အခုကျွန်မရှုံးနေနေတာကိုရှင်တို့ကဘာလို့ဒီလောက်တောင်ပျော်နေရတာလဲလို့မေးလိုက်တဲ့အခါ Inspector Nagesh ကအဲ့ဒါကငါတယောက်တည်းမဟုတ်ဘူး။ရဲဌာနတော်တော်များများကမင်းတို့ CBI ကအရာရှိတွေကိုမချေနှက်ကြဘူး။အချောင်းကဘလို့အမှုပဲဖြစ်ဖြစ်ငါတို့ရဲဌာနကလူတွေကအမှုရဲ့ပင်ရင်းစင်းမြစ်အထိကိုလိုက်ရှာရတယ်။တပ်သေးတွေကိုစုဆောင်းရတယ်။မြန်မြန်တက်တွေတွေကိုစင်မေးရတယ်။နောက်ဆုံးရဲတယောက်ကဒီအမှုကိုဖြည့်ရှင်းနိုင်ငံကြီးကြမှာအမှုကိုကောင်းကောင်းမကင်တော်နိုင်လို့ဆိုပြီးဆွတ်ဆွဲကြမယ်။ပြီးရင် CBI ရဲ့အကူအညီကိုလိုအပ်တယ်ဆိုပြီးကျွန်တော်တို့အမှုကိုခမားတို့စီကိုလွှဲပေးလိုက်ရအောင်။နောက်တော့ခမားတို့ CBI ကပဲအမှုနဲ့တက်ဆိုင်နေလေးစားခံရမှုဂုံတရင်တွေနဲ့လူတိုင်းပစ္စက်ပြားမှာ CBI ဆိုပြီးချီးကျူးနေကြပေမဲ့ကျုပ်တို့ရဲအရာရှိတွေစူးစမ်းခဲ့တာတွေကိုတော့ဘယ်သူမှအရေးမလုပ်ခဲ့ကြဘူး။တချို့ရဲအရာရှိတွေဆိုအမှုကိုကင်တွယ်တာညံ့လို့ဆိုပြီးယာဓုချခံရတယ်။ပြီးတော့တာဝန်ဆိုင်ငံတာတွေလည်းအလုတ်ခံခဲ့ရတယ်။ဒီလိုကိစ္စတွေကြောင့်အရှက်ရစရာအများကြီးကြုံရတယ်လို့ Inspector Nagesh ကသူတို့ရဲ့ခန်းစားချက်တွေကိုပြောပြနေတဲ့အခါ Angeli ကလူသက်ပြန်ပေးသမားကသူ့ကိုတခါကပြောခဲ့မှုတဲ့စကားကိုကြားယောင်နေခဲ့ပါတယ်။ပြန်ပေးသမားကချင်းသေးကပလင်မာထိုင်ပြီးအစီစဉ်တွေကိုအကွက်ကြကြစစ်စစ်တွေ့တယ်။ပြီးတော့သားကောင်ကိုအမဲလိုက်တယ်။သူကြိုးကြိုးဆဆလှုပ်ခိုင်ခဲ့ပေမဲ့ဟိုင်နာဆိုတဲ့ခွေးရတွေကတခုခုကိုကြံစီပြီးချင်းသေးရဲ့သားကောင်ကိုလူယူသွားတယ်။ဟိုင်နာတွေကဒါမျိုးကိုထက်ခါထက်ခါလုံနေတယ်။ဒေါကောင်တွေရဲ့ချင်းသေးပေါ်လေးစားကြောင်ရုံမှုတွေကတဖြည်းဖြည်းယောပါလာတယ်ဆိုတဲ့စကားတွေကိုအန်ဂျလီကပြန်စင်းစားနေခဲ့ပြီးတစုံတစ်ခုကိုသဘောပေါက်သွားခဲ့ပါတယ်။ဒါကြောင့်မင်းတို့နဲ့ပတ်သက်ရင်
ငါတို့ကဒေါသထွက်ရတာပဲလို့ရင်ဖွင့်နေခဲ့တာကြောင့်အန်ဂျယ်လီယာတစုံတစ်ခုကိုသဘောပေါက်သွားခဲ့ပြီ။အင်စပက်တာနာဂေရှာလွန်ခဲ့တဲ့၄နှစ်ကရူဒရာရဲ့အမှုကိုပထမဆုံးကင်ကွယ်ခဲ့တဲ့ရဲအယာရှိကဘသူလဲလို့မေးမြန်းလိုက်တဲ့အခါလက်ထောက်ကော်မရှင်နာမာတင်ရိုင်မဲလို့အင်စပက်တာနာဂေရှာကပြောပြခဲ့ပါတယ်။အားချန်ဟာတော်ဝင်သိမ်းငှက်ကလပ် CCTV ဝန်ထမ်းရဲ့ပြောပြချက်အရနေအိမ်တစ်ခုကိုရောက်ရှိလာခဲ့ပါတယ်။သူရောက်ရှိတဲ့နေအိမ်ဟာသူ့ကိုကလပ်မှာတစားကန်လုပ်သွားခဲ့တယ်။ပြန်ပေးသမားရဲ့အိမ်ဖြစ်ပြီးအိမ်ထဲကိုရောက်မှအာဂျန်တိလာရတာကအဆိုပါလူဟာလက်ထောက်ကော်မရှင်နာမာတင်ရိုင်ရဲ့အိမ်ဖြစ်နေတယ်ဆိုတာပါပဲမာတင်ဟာဘုံပင်မှုကင်းထောက်လန်းရေးဌာနကဖြစ်ပြီးသူကတရားခန့်တွေကိုအသေးပြစ်ခတ်ဖမ်းဆီးတက်ပြီးထောက်လန်းရေးပညာမှာလည်းအလွန်ကိုတော်တဲ့ရရှိတူဖြစ်ပါတယ်ဒါကြောင့်လေလူအခွင့်ရေးအဖွဲ့အစည်းတွေရဲ့တိုင်ကြားမှုအခမ်းအနားဆုံးရရှိတယောက်လည်းဖြစ်နေခဲ့ရပါတယ်လွန်ခဲ့တဲ့၄နှစ်ကရူဒရာရဲ့အမှုကိုသူကကင်ခဲ့တယ်အမှုကိုသူလိုက်လို့တရားခန့်ကိုမိခံဒီမှာပဲသူ့အမှုကို CBI ကိုလွှဲပြောင်းပေးလိုက်ရတယ်သူရဲ့တာဝန်ကလည်းဆိုင်းငံ့ခံလိုက်ရတာကြောင့်အလုတ်ကနေထွက်သွားခဲ့တယ်လို့အင်စပက်တာနာဂေ့ချ်ကအန်ဂျယ်လီကိုပြောပြနေခဲ့ပါတယ်။အဲဒီနောက်အန်ဂျယ်လီယာအမ်ဘူရာဆန်ကိုတိတ်ဆိတ်ဆက်သွယ်လိုက်ပြီးတာဝန်တစ်ခုကိုပေးခဲ့ပါတယ်။အာဂျန်ကလူသက်ပြန်ပေးသမားအယာရှိမာတင်ဆိုတာကိုသိရှိသွားတဲ့နောက်မှာတော့ခရစ်တီအတွက်အရန်ကိုစိုးရိမ်သွားခဲ့ပါတယ်။မာတင်ရဲ့ဓာတ်ပုံကိုရိုက်ကတငယ်ချင်းဖြစ်သူရဲ့ဖုန်းထဲကိုပို့ပေးခဲ့ပြီးတငယ်ချင်းဟာမင်းခရစ်တီကိုစောင့်ကြည့်ထားပေးပါလူသက်သမားကသူ့ကိုမြင်မှုတဲ့ခရစ်တီကိုရှင်းပြမှာပဲလို့ပြောဆိုလိုက်တဲ့အခါအာဂျန်ရဲ့တငယ်ချင်းကဖုန်းထဲကပုံကိုမြင်လိုက်ရတဲ့အခါအဲ့လူကဆေးရုံကိုရောက်နေပြီငါသူ့ကိုစောစောကပဲဓာတ်လေကာနာမှာတွေ့ခဲ့ရတာလို့ပြောဆိုခဲ့ပါတယ်အာဂျန်ဟာခရစ်တီအတွက်စိုးရိမ်သွားခဲ့ပြီအနီးနားကစပိန်တစ်စီးကိုယူကခရစ်တီရှိတဲ့ဆေးရုံကိုအပြင်းပေါင်းနေသွားခဲ့ပါတယ်ဆေးရုံအတွင်းမှာတော့အာဂျန်ရဲ့တငယ်ချင်းဟာမာတင်ရဲ့တိုက်ခိုက်ခြင်းကိုခံခဲ့ရပြီးသိဆုံးသွားခဲ့ပြန်ပါတယ်မာတင်ဟာအာဂျန်ရဲ့တငယ်ချင်းကိုတတ်ပြီးခန်းတစ်ခုထဲကအထွက်မှာပဲ CBI အရာရှိဖြစ်သူနာရာရန်ကသူ့ကိုတွေ့ရှိသွားခဲ့ပြီးဆီယာမာတင်ဒီကိုဆေးလာစစ်တာလားကျွန်တော်ကဆီယာကင်ခဲ့တဲ့ရူဒရာရဲ့အမှုနဲ့ပတ်သက်ပြီးဆွေးနွေးစရာရှိလို့ခရစ်တီကိုလည်းလိုက်ကြည့်ပါအောင်လို့ခေါ်ဆိုခဲ့တာကြောင့်မာတင်ဟာခက်တီတီနဲ့လိုက်လာခဲ့ပါတယ်အာဂျန်ဟာရဲတွေကိုမျှခွင်ဆေးရုံကိုရောက်ရှိလာခဲ့ပြီးနောက်မှာပဲခရစ်တီခန်းကိုတွားရောက်ခဲ့ပြီးခရစ်တီထားရှိရာအခန်းပြင်ပောက်ကနေဆေးရုံအောက်ကိုပြန်ဆင်းသွားခဲ့တာကြောင့် CBI အရာရှိဖြစ်သူနာရာရန်ကစေယုံနဲ့ကငါမိတ်မရပဲဘသူ့ကိုမှပြီးမထွက်ဘူးလို့အမိတ်ထုတ်ပြန်လိုက်တာကြောင့်မာတင်ကလည်းစေယုံနဲ့မှပြိမိနေခဲ့ပြီဖြစ်ပါတယ်။မာတင်ကတစ်ချက်ပြုံးလိုက်ပြီးစိတ်ထဲကလည်းအာဂျန်ကိုမင်းတော်တယ်လို့ချီးကျူးနေခဲ့ပါတယ်။ရဲရဲကစေယုံနဲ့အာဂျန်ကိုလိုက်ရှာနေခဲ့စင်ပါပဲ။အာဂျန်ကအေးကန်တစ်ခုအတွင်းကနေမာတင်ကိုအထဲကိုဆွဲသွင်းလိုက်ပြီးချက်ချင်းဆိုသလိုတိုက်ခိုက်ခဲ့ပါတယ်။ဒါပေမဲ့တိုက်ခိုက်ရေးကိုထူးချွန်တဲ့ရဲရဲရှိဖြစ်တာကြောင့်မာတင်ကိုတော့သူမရှင်ပြိုင်နိုင်ခဲ့ပါဘူး။မာတင်က CBI ကရောရဲတွေပါငါရူဒရာဆိုတာသိရဖို့ဘယ်သူမှမစွမ်းဆောင်နိုင်ခဲ့ဘူးမင်းကလုံနိုင်ခဲ့တယ်ဆိုတော့ပြောပါဦးမင်းငါအကြောင်းကိုဘာသိထားသေးလဲလို့မေးလိုက်တဲ့အခါကျုံမအန်ဂျလီကရူဒရာအမှုကိုအဆုံးသတ်နိုင်ခဲ့လို့ခမားကမချိမနှက်ဖြစ်ပြီးအခုလိုတွေလုပ်ပြီးဂလက်စားချိနေတာမဟုတ်လားလို့ပြောဆိုလိုက်တဲ့အခါမာတင်ကရူဒရာကမသိသေးဘူးအဲ့ဒီချိန်တုန်းကငါကရူဒရာအမှုကိုလိုက်နေရင်တရားခံကိုမိဖို့နီးစပ်နေခဲ့ပြီဒါပေမဲ့ငါကိုတာဝန်ကနေအနာပေးခဲ့ပြီ CBI ကမင်းမကိုတာဝန်ပေးခဲ့တယ်။ငါကလည်းအမှုမှန်ကိုမင်းမထက်ရင်ဦးအောင်ဖော်ထုတ်ဖို့ကြိုးစားခဲ့တယ်။လူသက်မှု၃ခုကိုငါရှာဖွေခဲ့တယ်။ငါဘာတွေလွဲနေလဲ၊ဘာကိုစစ်ဖို့ကြံ့နေလဲငါစဉ်းစားကြည့်လိုက်တော့လူသက်မှု၃ခုလုံးရဲ့တပ်သေးတွေဟာအသက်ခံရသူရဲ့တငယ်ချင်းတယောက်စီကိုဦးတည်နေတာကိုတွေ့ခဲ့ရတယ်။သူကတော့ဒေါက်တာဖန်နက်ပဲ။ဒါနဲ့ပဲငါသူ့အိမ်ကိုသွားခဲ့တဲ့နေမှာပဲဒေါက်တာဖန်နက်ကငါ့ကိုမြင်သွားပြီးကူညီတောင်းတဲ့ပုံစံနဲ့ခေါ်နေခဲ့တယ်။သူ့ကိုတယောက်ယောက်ကမလှုပ်ရှားနိုင်အောင်ပြုလုပ်ထားတဲ့ပုံစံပဲ။အဲ့ဒီချိန်သူ့အိမ်ထဲမှာမင်းမကိုငါတွေ့လိုက်ရတယ်။ပြန်ပေးငွေတွေကိုဒေါက်တာဖန်နက်ရဲ့အိမ်ထဲမှာမင်းမကထည့်နေတယ်။ပြီးတော့ဖန်နက်ကိုမူးယစ်စေတဲ့စီးရီကိုတိုက်လိုက်ပြီးတဲ့ချိန်တခြား CBI ကလူတွေကအခန်းထဲကိုဝင်ရောက်လာတဲ့အခါမှာတော့သူက CBI ကလူတွေကိုတနက်နဲ့ပြစ်ခတ်လိုက်ပြီးဖန်နက်ပြစ်သူလိုမျိုးလောက်ကသူကပဲဖန်နက်ကိုတနက်နဲ့ပြစ်တက်ခဲ့တာကိုငါမြင်လိုက်ရတယ်။မင်းမကလူလေးယောက်လုံးကိုတတ်ခဲ့ပြီသူများကိုရူဒရာဖြစ်တတ်သေးတွေအထောက်တားတွေနဲ့ပုံချခဲ့တာတကယ်ရူဒရာကမင်းမပဲတိမာသူကအားလုံးကိုယူလုပ်ခဲ့တာဒါကြောင့်လဲငါခံစားရသလိုနာကျင်မှုမျိုးအရှက်ရမှုမျိုးပြန်ခံစားရစေမယ်လို့ငါဆုံးဖြတ်ခဲ့တယ်ဒါတွေကိုတီးသွားလို့ငါမင်းမကငါ့ကိုတားတော့ငါကအရင်ဆုံးပဲသူ့ကိုတတ်ပစ်ခဲ့ရတယ်အခုလဲအန်ဂျလီလုတ်ခဲ့သလိုလူ၃ယောက်ကိုငါတတ်ခဲ့ပြီမင်းကိုလဲဗန်နက်လိုပဲဒီအမှုတွေရဲ့တရားခံဖြစ်ရောက်ချနိုင်ခဲ့တယ်မင်းကငါအချောင်းတွေကိုအကုန်တိနေခဲ့ပေမဲ့မင်းကိုငါလက်နဲ့မတက်လိုက်ရတာတော့နားတယ်။ဒါပေမဲ့ငါမှာအစီအစဉ်ရှိပါတယ်လို့ပြောဆိုကာမာတင်ကအရာရှိနာရာရန်ကိုဖုံးဆက်လိုက်ပြီးကျုပ်ရူဒရာဆိုတဲ့အာဂျန်ကိုဖမ်းမိထားတယ်။မင်းအဖွဲ့ကိုတော့အတိမပေးနဲ့ရော
မီဒီယာတွေဒုတိယထက်ကရေခဲတိုက်ကိုလာခဲ့ပါအောင်လို့အကြောင်းကြားခဲ့ပါတယ်။နာရာရန်ရောက်လာတဲ့အခါမာတင်ကအခန်းပြင်ကိုထွက်လိုက်ပြီးမင်းသူကိုဘာလုပ်မလဲလို့မေးလိုက်တဲ့အခါနာရာရန်ကသူ့ကိုဖမ်းပြီးရုံးတင်မယ်လို့ပြောဆိုလိုက်ပါတယ်။မာတင်ကအန်ဂျလီကဒီတိုင်းလွှတ်မယ်လို့ထင်လို့လားအမန်ကအန်ဂျလီကရူရွာအမှုကိုဆုံးသက်ခဲ့တယ်လို့ခမရလောက်ရမှာကတသိရီကလည်းခိုင်မာနေတာပဲ။ပြစ်မိန
မလို့တော့ဘူးလို့မာတင်ကနာရာရန်ကိုသွေးထိုးပေးနေခဲ့ပါတယ်။ဒါကြောင့်နာရာရန်ကအာဂျန်ကိုတတ်မယ်လို့အလုံးပါပဲ။စေးရုံရင်အချက်ပေးစနစ်တွေကမြည်လာပြီ။ရေပန်းတွေကရေရီကျလာတာကြောင့်နာရာရန်နဲ့မာတင်တို့ဟာအီးဂန်ထဲကိုဝင်လိုက်ချိန်မှာပဲ။အီးဂန်တကားကအပြင်ကနေပိတ်သွားခဲ့ပြီးအာဂျန်ကလည်းလွတ်မြောက်သွားခဲ့ပြန်ပါလေ။အာဂျန်ဟာအမားဖြစ်သူအန်ဂျလီအိမ်ကိုရောက်ရှိသွားခဲ့ပြီ။အမားဖြစ်သူနဲ့တိတ်ဆိတ်တွေ့ကနင်းရာဒူးတို့ဘူနာမည်ကြီးဘူအပြစ်မရှိတဲ့လူလေးယောက်ကိုတတ်ခဲ့တာမဟုတ်လားလို့မေးလိုက်တဲ့အခါအန်ဂျလီကနင်းအပြစ်မှန်တွေကိုမသိပဲငါ့ကိုမစွဆွဲပါနဲ့ငါသူတို့ကိုတတ်ခဲ့တာကဟုတ်တယ်အချောင်းရင်းကိုနင်းသိခဲ့ရင်ငါ့ကိုနားလည်ပါပါလို့အပြစ်မှန်ကိုအခုလိုပြောပြခဲ့ပါလေအန်ဂျလီမှာတစ်ချိန်ကတိတ်ချစ်ရတဲ့ရီးစားတယောက်ရှိခဲ့ပြီသူကအရန်ကိုရိုးရပြီးအနေအေးတဲ့လူတယောက်လည်းဖြစ်ပါလေဒါကြောင့်လေအန်ဂျလီတင်မဟုတ်ပဲအာဂျန်ကပါရောက်ပါဖြစ်သူကိုအရန်ကိုချစ်ခင်ခဲ့ကြပါလေဒီလိုနဲ့အန်ဂျလီတို့နှစ်ယောက်မင်္ဂလာဆောင်ခဲ့ကြပြီအန်ဂျလီမှလည်းကိုဝင်ရလာခဲ့ပါလေဒီနေ့မှပဲအန်ဂျလီရဲ့ယောက်ျားဖြစ်သူကလည်းနိုင်ငံသားမှာအလုပ်သွားလုပ်ရဖို့အကြောင်းဖန်လာခဲ့ပါလေဒါကြောင့်သူမယောက်ျားကိုလိုက်ဖို့တဲ့လန်ခီမှာပဲအန်ဂျလီကယောက်ျားဖြစ်သူကိုနိုင်ငံရဲ့ချားမှာနေထိုင်ရမယ့်ပုံစံတွေကိုမှားချနေခဲ့စင်ပါပဲဘိုက်ထဲကကလေးကကန်လာခဲ့တာကြောင့်အန်ဂျလီရဲ့ယောက်ျားကကလေးကိုသမီးလေးဖေဖေစကားပြောနေကြပါသမီးနေကောင်းရဲ့လားသမီးလေးကအဖေလိုမျိုးမဖြစ်စေနဲ့နော်သမီးမေလိုမျိုးတတ်တီရှိရမယ်ဘယ်အရာကိုမှလည်းမကြောက်ရဘူးအမေရှင်ကိုကောင်းပေါ်ပြီလမ်းလျှောက်တခြားသူတို့ရဲ့မျက်လုံးကိုကြည့်ပြီးစကားပြောနိုင်ရမယ်ဘလို့အခက်ခဲပဲကြုံညိုမျက်ရည်တော့မကြမိစေနဲ့သမီးမေမျက်ရည်ကျတာအဖေတခါမှမမြင်ဘူးသမီးမေကိုအတူယူပါအဖေနဲ့အတူတူရှိမနေတဲ့အတွက်လဲဘယ်တော့မှစိတ်ရမငယ်ပါနဲ့အဖေဘလားအဝေးကြီးမှာရောက်နေပါစေသမီးအချောင်းကိုအမေတွေးနေမှာပါအဖေနေနေတော့အားရနဲ့အိမ်ကြီးရကသမီးရှိတဲ့နေရာကိုချက်ချင်းအပြေးပြန်လာခဲ့ပါမယ်ဆိုတော့စကားတွေကိုပြောနေတဲ့အခါအန်ဂျလီကသူမယောက်ျားပြောနေတဲ့စကားတွေကိုအသံဖမ်းယူထားခဲ့ပါလေ။အဲ့နောက်သူတို့ကချစ်ချီနူတဲ့စကားတွေကိုပြောနေကြရင်ကားတွေကထွက်မဲ့လို့တဲ့သူမယောက်ျားကိုကားတစ်စီးကအရှိန်ပြင်းစွာနဲ့တိုက်မိသွားခဲ့ပါလေ။အဆိုပါကားထဲမှာလူငယ်၄ယောက်ပါလာပြီ။သူတို့ကအန်ဂျလီတို့ဇနီးမောင်နှံကိုစေးရုံမပို့ခဲ့ပဲကားတိုက်တဲ့ဒဏ်ရာနဲ့မိမျောနေတဲ့ယောက်ျားဖြစ်သူကိုတန်တုံတစ်ချောင်းနဲ့အသေးရိုက်နှက်နေခဲ့တာကိုအန်ဂျလီကမြင်တွေ့ခဲ့ရပြီးနောက်သူမကိုလည်းတန်တုံနဲ့ရိုက်နှက်ပြီးအစဖျောက်ခဲ့ကြပါတယ်။ကံကောင်းထောက်မစွာနဲ့အန်ဂျလီကမသေးပဲသူ့ရဲ့သမီးလေးကိုလည်းအောင်မြင်စွာနဲ့မွေးဖွားနိုင်ခဲ့ပါတယ်။သူမစေးရုံမှာသတိပြန်ရလာတော့ကြားလိုက်ရတာကရဲတွေကပြောတယ် CCTV ကင်မရာတွေအကုန်စစ်ဆေးပြီးပြီ။အခင်းဖြစ်တဲ့အချိန်မှာအဲ့နေရာကကားတစ်စီးမှဖြတ်သွားတာကိုမတွေ့ရဘူးလို့ပြောခဲ့တာကြောင့်အန်ဂျလီကရုတ်တရက်အားတင်သွားခဲ့ပါလေရဲဖြစ်တဲ့သူမတစုံတရာကိုသဘောပေါက်လိုက်တာကြောင့်စေးရုံပေါ်မှာသူမကိုလာမေးတဲ့ရဲအရာရှိတွေကိုအခင်းဖြစ်တဲ့နေ့ကကိစ္စတွေကိုသူမမမှတ်မိတော့ပါဘူးလို့ဖြေဆိုခဲ့ပါလေတကယ်တော့သူတို့ကိုကားနဲ့တိုက်သွားတဲ့လူငယ်တွေဟာအရာရှိတားသမီးတွေဖြစ်တာကြောင့်ရဲတွေကတပ်သေးတွေကိုဖျောက်လိုက်ကြတာလည်းဖြစ်ပါလေအန်ဂျလီကအဲ့နေရာကိုဖျက်သွားတဲ့ကားတစ်စီးမှမရှိဘူးဆိုတော့ငါတို့ကားကိုလီကဖျက်တိုက်သွားလို့ငါတို့ကဒီလိုပုံစံဖျက်သွားတာလားနင်စဉ်းစားကြည့်လေလို့အာဂျန်ကိုမေးခဲ့ပြီးငါယောက်ျားကိုဆုံးရှုံးလိုက်ရတယ်အဖမဲ့သွားတယ်ငါသမီးလေးအတွက်ငါရူရွာဆိုတဲ့ဇက်ကောင်ကိုဖန်နေပြီးငါတို့ကိုတိုက်သွားတယ်ကားပေါ်ကလေးကောင်စလုံးကိုဂလက်စားချေဖို့ဆုံးဖြတ်ခဲ့တယ်အဲ့တော့ငါကငွေအတွက်လူတွေကိုပြန်ပေးဆွဲတဲ့ပုံစံလောက်ကြံပြီးငါတို့ကိုကားနဲ့တိုက်တက်သွားတဲ့ကောင်၃ကောင်ကိုတတ်ခဲ့တယ်နောက်ဆုံးချက်တဲ့တယောက်ကိုတော့၃ယောက်လုံးကိုတတ်တဲ့တရားခံဖြစ်အမှုဆင်လိုက်ပြီးသူကလူသက်ပြန်ပေးဆွဲတဲ့ရူရွာဖြစ်နေအမှုကိုပိတ်ခဲ့တာပဲအဲ့ဒါကငါမှားလားလို့အာဂျန်ကိုရှင်းပြခဲ့ပါလေအဆိုပါအချိန်မှာပဲမာတင်ကအန်ဂျလီကိုဖုန်းဖြင့်ဆက်သွယ်လာခဲ့ပြီမင်းကငါအကြောင်းတွေကိုတတ်သိအဖြစ်ရှာဖွေဖို့လူတစ်ယောက်လွှတ်ထားခဲ့တာပဲအခုငါကသူ့စူဆောင်းထားခဲ့တဲ့တတ်သိတွေနဲ့သူ့ကိုအေးချမ်းအောင်လှုပ်ပေးလိုက်တော့မယ်လို့ပြောဆိုလိုက်ကသူ့ရဲ့အချက်လက်တွေကိုထောက်လန်းစူဆောင်းနေခဲ့သူအမ်ပူရာဆန်ကိုတတ်သိဒေါက်တာစာရွက်စာရန်နေတဲ့သူမီရှိုတတ်ဖြတ်လိုက်ပါတော့တယ်အန်ဂျလီနဲ့အာဂျန်အကြံတစ်ခုကိုစဉ်းစားလိုက်ကြပြီအန်ဂျလီကမာတင်ဟာကျမအရှင်ကဒါတွေကိုဘသူလုပ်မှန်းမသိခဲ့လို့ပါအခုသိရပြီဆိုတော့ကျမတို့တိတ်လွယ်သွားတာပေါ့လို့ပြောဆိုလိုက်တဲ့အခါမာတင်ကလည်းဟုတ်လားလို့ရီးသက်သက်ပြန်ပြောခဲ့ပါလေအာဂျန်ကခမားကပြောခဲ့တယ်ကစားပွဲကပြီးသွားပြီဆိုတာလေအမှန်ကမပြီးသေးဘူးနောက်တစ်ရက်ပြီးရင်တော့တကယ်ကစားပွဲကလုံးဝကိုပြီးသွားတော့မှာပါလို့သတိပေးလိုက်တဲ့အခါ
မာတင်ကရှီမော်လိုက်ပြီးကံကောင်းပါစေကောင်းလေးလို့အချမ်းကိုလှောင်ပြောင်ခဲ့ပါတယ်။နောက်တစ်ရက်မှာတော့ခရစ်တီရဲ့အဖေဖြစ်သူကသမီးဖြစ်သူကိုလုံုံနဲ့စေးရုံတစ်ခုကိုပြောင်းရွှေ့ဖို့ပြင်ဆင်ခဲ့ပြီးဘယ်နေရာဘယ်အချိန်ပြောင်းမယ်ဆိုတာကိုတော့ CBI ကလျှို့ဝှက်ထားခဲ့ပါတယ်။ဒါကြောင့်မာတင်က CBI ရရှိနာရာရန်ကိုဆက်သွယ်ပြီးမေးမြန်းလိုက်တဲ့အခါနာရာရန်ကလည်းမာတင်ကိုလူသက်သမားမှမသိပဲပြောင်းရွှေ့မယ်နေရာနဲ့အချိန်ကိုပြောပြခဲ့ပါတယ်။တကယ်တော့မာတင်ကခရစ်တီကိုနှုတ်ပိတ်ဖို့စူးစမ်းနေခဲ့တာဖြစ်ပြီးခရစ်တီကသူပြန်ပေးသမားဆိုတာကိုမျက်မြင်တွေ့ရှိထားသူတယောက်လည်းဖြစ်နေခဲ့ပါတယ်။ခရစ်တီတယောက်ပြန်သတိရလာပြီးသူ့အကြောင်းတွေပေါ်သွားမှာကိုပြန်ပေးသမားမာတင်ကစိုးရိမ်နေခဲ့တာဖြစ်ပါတယ်။ဒါကြောင့်မာတင်ကခရစ်တီကိုနေရာရွှေ့မဲ့ကိစ္စကိုသိရှိသွားပြီးဖြစ်တာကြောင့်သူကလမ်းကနေစောင့်ဆိုင်တက်ဖြတ်ဖို့ပြင်ဆင်နေခဲ့ပါတယ်။အန်ဂျယ်လီနဲ့အာဂျန်တို့ကမာတင်ကိုပွဲသိမ်းနိုင်မှုအစီအစဉ်တစ်ခုကိုတေးချဆွဲခဲ့ကြပါတယ်။နောက်တစ်ရက်မှာတော့အာဂျန်ကမာတင်ကိုဖုံးဆက်ပြီးအခုလာနေတဲ့သတင်းစီစဉ်ကိုကြီးလိုက်ပါအောင်လို့ပြောဆိုလိုက်တဲ့အခါမာတင်ကသတင်းကိုဖွင့်ကြည့်လိုက်တဲ့အခါသူ့အတန်နဲ့သတင်းတစ်ခုတက်နေပြီးအခုပြောနေတာရူဒရာပါ။မနက်7နာရီမှာကျုပ်နောက်တစ်ယောက်ကိုပြန်ပေးဆွဲမယ်။မင်းတို့ငါ့ကိုမဖမ်းနိုင်ပါဘူး။မင်းတို့တားနိုင်ရင်တော့ငါ့ကိုတားကြလို့ပြောထားတဲ့အတန်ဖိုင်ဖြစ်နေပြီ။အာဂျန်ကဒီသတင်းနဲ့ကျုပ်က CBI ကိုအလုံများအောင်လှုပ်ထားပြီ။အခုကျုပ်စေးယုံကခရစ်တီကိုခေါ်ထုတ်သွားတော့မယ်။သူသတိရလာတာနဲ့ခမားကပြန်ပေးသမားရူဒရာဆိုတာတကဘာလုံးကသိသွားလိမ့်မယ်။ခမားဘလို့ပဲအကွက်တွေချက်ချကျုပ်ရှိနေရင်တော့ခမားသူ့အနာတော့ကတ်လို့ရမယ်မထင်တဲ့လို့ချင်းချောက်ခဲ့တာကြောင့်မာတင်ဟာရုတ်တရက်အကြက်ရိုက်သွားခဲ့ပြီ။သူကနဲ့သူ့လယ်မျိုးကိုပြန်နှင်းခံရတဲ့ကိန်းစိုက်နေခဲ့ပါတယ်။ဒါကြောင့်သူဟာအိမ်ကနေအလောကြီးထွက်လာခဲ့ပြီ။မာတင်စေးယုံကိုရောက်ရှိလာချိန်မှာတော့အာဂျန်ကစေးယုံကတစည်းကိုအပြင်းပေါင်းနဲ့ထွက်ခွာသွားခဲ့တာကိုမာတင်တရားတွေးရှိလိုက်ရတာကြောင့်သူဟာအာဂျန်ရဲ့အနောက်ကိုဒရဂျန်လိုက်ပါလာခဲ့ပါတယ်။အဲဒီနောက်မာတင်ကနာရာရန်ကိုဖုံးပြင်ဆက်သွယ်လိုက်ပြီးရူဒရာကခရစ်တီကိုစေးယုံကနေခေါ်သွားခဲ့တာကြောင့်အခုလေးစိတ်ကိုသွားတဲ့လမ်းမှာသူကနောက်ကနေလိုက်နေတဲ့အကြောင်းအကြောင်းကြားခဲ့ပြီးနာရာရန်ကိုလည်းသူ့ဖုန်းကိုခြေရခံပြီးလိုက်လာဖို့မှာကြခဲ့ပါလေ။မာတင်ကအာဂျန်မောင်းနေနေတဲ့စေးယုံကကိုအနောက်ကနေဒရဂျန်လိုက်လံတိုက်ခိုက်ခဲ့တာကြောင့်အာဂျန်ကဆောက်လက်ဆဆောက်ဦးတစ်ခုရဲ့မြေအောက်ကားပါကင်တစ်ခုထဲကိုမောင်းဝင်သွားခဲ့ပြီးသူ့ဟာပုန်းနေခဲ့ပါလေ။အဲဒီနောက်သူ့နောက်ကိုလိုက်လာတဲ့မာတင်ကိုအာဂျန်ကပျောက်ကြားစနစ်နဲ့တိုက်ခိုက်နေခဲ့ပါလေ။ဒီချိန်မှာတော့မာတင်ဟာစေးယုံကားရဲ့နောက်ပိုင်းကိုတနက်နေ့အချက်ပေါင်းများစွာပစ်ခတ်ခဲ့ပြီးအထဲကခရစ်တီကိုတည်အောင်လှုပ်ဆောင်ခဲ့ပါလေ။အဲဒီနောက်သူတို့ဟာပြန်လည်တိုက်ခိုက်ရင်တူကိုတူတနက်ကိုစီနဲ့ချိန်ရွယ်နေခဲ့ကြစင်ပါပဲ CBI ရရှိနာရာရန်နဲ့ရဲတပ်ဖွဲ့ဝင်တွေကအဆိုပါနေရာကိုရောက်ရှိလာခဲ့ပြီးသူတို့နှူးကိုတနက်တွင်နဲ့ဝိုင်းဝန်းဖြန့်ချက်ချိန်ရွယ်ထားခဲ့ကြပြီးရူဒရာလက်နက်ချလိုက်ပါလို့အမိန်ပေးလိုက်တဲ့အခါအာဂျန်ကသူ့လက်ထဲကတနက်ကိုချလိုက်ပါတယ်အဲဒီနောက်မာတင်က CBI ရရှိနာရာရန်စေးယုံကားတွေကခရစ်တီကိုတွားကြည့်လိုက်ပါအောင်လို့ပြောဆိုလိုက်တဲ့အခါအာဂျန်ကသဘောကျစွာရီမောလိုက်ပြီးကားထဲမှာခရစ်တီကရှိမှမရှိလားခုလောက်ဆိုသူကလုံခြုံတဲ့တနေရာကိုရောက်ပြီသတိတောင်ရခြင်းရနေတော့မှလို့ပြောဆိုလိုက်တဲ့အချိန်မှာပဲ CBI ရရှိနာရာရန်ကမာတင်ကိုဟေရူဒရာငါမင်းနဲ့ပတ်သက်တဲ့တသက်တွေအကုန်လုံးကိုရရှိထားပြီမင်းလက်ထဲကတနက်ကိုအခုချက်ချင်းချလိုက်လို့ပြောဆိုလိုက်တဲ့အခါမာတင်ဟာကြောင်တောင်ဖြစ်သွားခဲ့ရပါတယ်ဒါကိုကြည့်ပြီးအာချန်ကရီမောလိုက်ပြီးမာတင်နားကိုတိုးတိုးလေးကတ်ကသူတို့ရဲ့အစီအစဉ်ကိုအခုလိုပဲပြောပြခဲ့ပါတယ်ဂျုတ်ကခမားကိုဖုံးဆက်ပြီးခရစ်တီကိုစေးယုံကခေါ်သွားမယ်ဆိုတော့ခမားကပြရခက်ပြီးအိမ်ကနေထွက်ကစေးယုံကိုအတင်းလိုက်လာတဲ့အချိန်အန်ဂျယ်လီကခမားအိမ်ထဲမှာတက်သေးတွေကိုဖန်တီးထားလိုက်တယ်။ခမားလူ၃ယောက်ကိုတတ်တော့ကသုံးခဲ့တဲ့စေးမျိုးစားတွေဟိုးရင်ကပြန်ပြီးဆွဲခဲ့တော့ကငွေဆက်ကိုအချိုရဲ CCTV လိုင်းဖြတ်ဆက်တွေရဲ့ကိုခမားချုပ်ကိုအမှုဆင်ခဲ့တယ်လို့ပဲခမားအကွက်နဲ့ခမားကိုပြန်ဆင်ခဲ့တာပဲပြီးတော့မှဆီယာနာရာရန်ကိုအကြောင်းကြားလာခဲ့တာအဲ့တော့ဆီယာနာရာရန်တို့ကခမားကရူဒရာအစ်စ်လို့ယုံကြည်သွားခဲ့တာပေါ့ထပ်ပြီးသေးကြတာကတော့ခမားကခမားကိစ္စတွေပေါ်မှာဆိုလို့ခရစ်တီကိုနှုတ်ပိတ်ချင်နေတယ်ဆိုတာကိုလည်းသူတို့ကရိပ်မိနေပြီလေ။ဒါကြောင့်ဆရာနာရာရန်က CBI ရုံးချုပ်ကိုတရားခဏ်က ACB ရရှိအောင်မာတင်ဆိုတာကိုအကြောင်းကြားခဲ့တော့အခုတော့တရားခဏ်ကခမားဆိုတာကျင်းထီသွားတာပေါ့လို့ပြောဆိုလိုက်တဲ့အခါမာတင်ဟာခွေးရကြီးလှဲနှင်းခံရတယ်လို့စွန့်အနေခဲ့တာကြောင့်အာဂျန်ကကြုံမပြောခဲ့ဘူးလား။ကစားပွဲကအခုမှပြီးတာဗျာလို့မခံချင်အောင်စွပြီးပြောဆိုနေခဲ့စင်ပါပဲ။အဆူပါနေရာကိုရောက်ရှိလာခဲ့တဲ့အန်ဂျယ်လီကိုတွေ့လိုက်ရတဲ့မာတင်ဟာဒေါသတွေမထိန်နိုင်တော့ပဲအန်ဂျယ်လီကိုတနက်နေ့ပြစ်ဖို့ကြိုးစားခဲ့တာကြောင့် CBI ရရှိနာရန်နဲ့ရဲတပ်သားတွေဟာမာတင်ကိုအသေးပြစ်ခတ်လိုက်ကြပါတော့တယ်။တရံမှုမှုဖြစ်နေတဲ့မာတင်ရဲ့အနာကိုအန်ဂျယ်လီကရောက်သွားခဲ့တဲ့အခါမာတင်ကအဆုံးသတ်သွားတာလေးကအရန်ကိုကောင်းတယ်လို့မချီတင်ခဲ့ပြောဆိုနေခဲ့ပါတယ်။အန်ဂျယ်လီကကျွန်မဘာလို့ရူရာဆိုတဲ့မျက်နှာဖုံးကိုဝစ်ခဲ့တာလဲရှင်သိခဲ့ရင်ဒါမျိုးကိုလုပ်ခဲ့လိမ့်မယ်လို့မထင်ပါဘူး။အခုတော့ငိမ့်ချမ်းစွာပဲအနားယူပါတော့ဆရာမာတင်လို့ပြောလိုက်စင်ပါပဲ
မာတင်ဟာလည်းတနတ်တန်ရာတွေနဲ့ညှိတက်ပြီးအသက်မဲ့သွားခဲ့ပါတော့တယ်။ဒီလိုနဲ့နှစ်ပတ်ခန့်ကြာမှာတော့စီယုံမော်ကခရစ်တီဟာပြန်လဲကောင်းမွန်လာခဲ့ပြီ။သူမကိုအသက်ပေးပြီးကယ်တင်ခဲ့တဲ့ချစ်သူလေးအာဂျန်နဲ့အရင်လိုပဲအချစ်တွေနဲ့ပြန်လဲနှွေးထွေးနေခဲ့ကြပါတယ်။အန်ဂျယ်လီကလည်းသမီးလေးရှာလူကိုကြောင်းပူတာသူ့အဖေရဲ့စကားတန်လေးတွေကိုဖွင့်ပြနေစေရှာလူလေးကလည်းအမေဖြစ်သူကိုကောင်းစွာနားလဲသွားခဲ့ပြီးဖြစ်ပြီးជីနူးပျော်ရွှင်မှုလေးတွေနဲ့ဇက်လန်းလေးကပြီးဆုံးသွားခဲ့ပါတယ်။နောက်ရက်တွေမှာလည်းဒီလိုစကားကောင်းလေးတွေကို recap ပြုလုပ်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ recap out channel ကို subscribe လေးပြုလုပ်ပေးသွားပါဦးเนาะစကားလေးကိုအချိန်ပေးကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးအထူးပဲတင်ပါတယ်